เจฮันนี่มาสุนุกูจ้าเจนซีเซนโตอมีพี่กันนะซีเซนนี้มาเจอจะปองยากูเจนซีเซนก้าวบันนาขนาปีเมียวเจ้าเจนยาเจโนเว็บเฉพาะเรื่องตุบเฉพาะอยู่ซีเซนเจียวบันนาขนาสัตย์ผู้เล่นเจ้าเจนยาอับาเรื่องสเลยุยซีเซนเนียถึงงั้นสามยาสุนุกูจ้าปีบายก็สปีกาที่เจฮันนี่อาไปขออับาเรื่องมิงลาว่าใช่มิงลาว่าดิฉันดีใจฮะมันมีเนาะมันมีอะไรใช่นะด้วยใช่มิงลาว่าดิฉันรู้ยี่ทว่ารู้ดีนี่สโลชินใช้สกุลอดีจังโหทว่าวิดอมาลีลาจะไหมเนาะคลีลีรีโก้ใส่ใบใส่ยาอาญาบ่เนาะเป็นลมยกคุณยี่ไปไหนมาเลยสุราโก้ที่ยาบ่ด้วยกูทว่ารู้อารมณ์ที่สิทัดแต่เนี่ยบ้าจังเลยสโลชินสาตินใจมาสาตินใจยองเลยทุกเนี่ยเอ็ดเจี๋ยมิงลาว่าใช่สาตินใจยองเลยทุกเนี่ยทว่ารู้กาเสียมาลงลุไม่ยาเราบูซาเต็นดัดเจนพลูเต็นดัดตาเลยกูเยติงแงซาเลยกูอย่างจองเอาเต็นดัดเจนพลูบลักไปพี่บลักเนี่ยในคลิปพี่จองเอาเต็มไม่ได้เนี่ยพลูอชินี่มีว่าไปพี่จะเอาเต็มไม่ได้เนี่ย yes ซาเลยยาเอาเต็มได้เนี่ยกูเยแค่ไม่ไปกูอย่างจวนจีนไปในมูชีเลยถ้าเป็นเมคลีลี่รีกูตัวรู้ยังสึกกูจะรอน้าเลยมาปีในมูสโลชินีคลีเนี่ยจูจูอเปียแลนอินดาอดีมาผิดจออูสิ่งเดิมมาคลียมาผิดจออูสรุปชิจาลาลุชิตัวสกายน้ำทางนอบูโกเองซานลูกค้ามาลูกจออูคลีเดียสกุมาตีเดียวจามลูซาเตนก้าวเนี่ยมาลูกก้าวหน้าเลยสุดโกก้าวเนี่ยลุชินเนี่ยสัญญาเดียวกับโกก้าวเนี่ยลุชินเนี่ยกูว่าแค่ทำไมบาดายกูอักกงลูกช่วยจีเนี่ยทำไมคลีเดียตัวผิดเดียวลูกมาแข่งสายดอกบูสรุปชิเนาะเต็งจานเลยคลีเดียสกุน้าเลยบูลูกอันนี้บีถ้าส่วนบ่าวลีลายามเลยคลีเดียสกูอักกงลูกพิจูพิจูทางบีไหนบูจวนนี่แหละนี่ตีบูลูลาบีใช้ไซโคโลจีลูลาบีไอ้ยี่น้องอ่ะใช้ไซโคโลจีลูเร่ลูกจะต้องมีอาการไม่ตีจานเดียวบ้าจังเลยสรอกูซาเต็นบุซาเต็นจะพูกูกูอยากโปรเฟชชั่นเนี่ยกูปูพี่เรามาเมียบูจักกูชุดๆซ่าๆเนี่ยกูอยากแค่ได้ไม่บาดายตัวจ้วนเจียบูจักตีย่าเลยตีอยู่ย่าเลยตีเนี่ยเต็นไปจะเอาลิจิย่าเลยอันนี้นะกูเวลาย่าเลยตัวจำมือคลีนี่แบบกูเล่นมันจีมีกูแกเบสมาเล่นจีมีจ่าเลยส่วนกูอยากบาดายกูกว่าจ้วนเจียจีเนี่ยเต็นจ้าเนี่ยบีเฮ้ยรอกูอยากบาดายบอกจ้วนเจียเต็นจ้าเนี่ยเดี๋ยวฉีนี่ยักลาเลยฉีมาเออจริงจริงเลยแต่นับปีสูงเลยเชิงจ่าเลยจ่าเลยจ่าคลีเรียบลูมาเต็นลูมีเอาโกเต็นเนี่ยนะกูมาไล่จ่อไอ้เรางาก็มาเต็นจ่าลูลาดิซายแล้วงาก็กางเต็นจ่าเนบีเลยทุกคนพาลูไล่มาลูจ่าจ่าเลยพาลูไล่มาลูนายด่าเลยสุดตัวนี้ปอลาบีสุดตีจ่าเลยใช้สกุลจิคลาสกูยาวลาบีไอ้ลูนี้เนี่ยไปยาวลาจ่าสุดรอที่เชื่อว่าดีนี่ก็จ่ารอที่เชื่อว่าคลีเรียกูเต็นจ่าเนี่ยขามากูเหยียบย้อนสกากูน้าทางตัดสีบัวจ้วยที่เชื่อที่อารมณ์จุดตัวต่อตรงมือเมฆเขาสิ่งเดียวจีทาร์เร่พาเลสรอ reinforcement เรตต้องอาปีเดียจะเอาบ่เนาะคลีเดียวติงจ่าเร่ขามา reinforcement ในอัตตงมือบ่งดีไอ้ดอกซาติงจ่าไล่ลุชิเองซาร์ปีอังลูลาบูสากุติชาลูพูอภิมูกังนี่ลูพู reinforcement กูบรรลุตรงเลสรากูดิใช้สกุลที่ปัญญาชินดีกาเปลี่ยนจากเรื่องใหญ่ในป้าสปีดอปยังเปลี่ยนมาพิบารีถ้าจ้าจีนี่ว่าเป็นนาปีตาลูชีที่ฉันรู้ยาชิเมอโจเจสูดีคลีรวยกูอะกังซงแปมปูปีไหนเนี่ยตัวอะกังซงจงอาปีไหนเนี่ยตัวเรียบชิบยังเลยตัวเลยเนี่ยกูบอกเลยสกากูคลีได้ไล่ลงไหนเนี่ยนิสันเนี่ยเจกูชาตัวเมชูวัชอายังกังเนี่ยบาเลยใช้ไซโคโลจีเด็กกับชูวัชตะคู่เนาะตะเกียงกังเนี่ยกังเซนเดียวจีท่าเนี่ยพระจังเลยสุดรอดที่ฉันรู้อารมณ์เต็นตาเต็นอีตัวก็ไล่มาลบูดิเชเต็นเบนี่ดาเวน้ำชาบูเต็นเบนเดบลูมาเลยเปียวลูมียาจังหวะรัวใช้ลูเลมียาสุลูเลมียาเนาะดิเชงกาไล่มาใช้ลูมียาสุลูมียาบลูเต็นยังก้ามเลยแต่ชาดิเชมาตัดดิบาชีได้เลยสุดรอดีเนี่ยดิเชมาตัดดีรอบเปียวมาหอบูทำเป็นไม่ใจเจดิเชมาตัดกดตรงโตดีรีนฟอร์ซเมนต์ทีโอริดาติฮาร์ดสโลชีไอยังก้ามเลยไอรอจังหวะรู้ดูตัวจี้อ่ะเกิดมาดิเชมียาใช้สกุลจิโอลาบิเงินได้ลายจำนวนที่เกิดเจสุเจเน่พระเจ้าเลยสุดที่เชนดีจีนี่ใส่กุยงปูเรียบวะเนาะใช้สกุลจิสว่าเย่จีเดลลุตีเนี่ยดูอิมแตนชาบาร์เดใช้สกุลจิลุเปียลุเชตีเนี่ยดูอิมแตนชาเดขาจาโรคลีดีกูกูยี่ปีในเมติเชรีเนนี่ตีเดจะเกลุเมียใช้สกุลจิโอเสียเสียมาดุยองมีบาร์เรบวะเนาะเพื่อนนี่ปามีโซลูชันเลยเพื่อนนี่เลยนัดทำเต็นเน่สุดใช้สกุลจิโก
တိတ်တဲ့နေတိတ်တဲ့တိတ်တဲ့နေလို့ယူဆတယ်ထင်းတဲ့ဆက်ဆံမတွေကနေသေးတယ်အဲ့တော့တချို့ကများများလေးရစေချင်တယ်အများကြီးသိစေချင်တယ်အာလူတွေအများကြီးစိုင်းဆက်ကလော်ဂျီကိုလေ့လာစေချင်တယ်ဒါမှသာကလေးချစ်တဲ့ဆရာမတွေဖြစ်လာမှာစာသင်ကောင်းယုံနေမဟုတ်တော့ဘူးเนาะကလေးချစ်တဲ့ဆရာမတွေဖြစ်မယ်ကလေးတွေကကိုယ့်ရဲ့စကားဆိုလို့ရှိရင်တသွေးမတိန်လိုက်နာတက်လာတယ်ကိုယ်ဆိုလို့ရှိရင်ကိုမကိုပဲဖြစ်နေတယ်ကိုကိုဆိုသူတို့ရဲ့ idol အဖြစ်သဘောထားလာကြတယ်ကိုယ့်ရဲ့သူတို့ရဲ့ရှင်ဖွင့်ရသည်ကိုပဲဖြစ်လာတယ်အဲ့လိုမျိုးကလေးချစ်တဲ့ဆရာမတွေဖြစ်ဖို့အတွက်ใช้ psychology ကိုလေ့လာมาဖြစ်ပါတယ်ရှင်ကဲဒါဆိုရင်ကျမတို့ရဲ့ reinforcement ဆိုတဲ့ reinforcement ကိုသွားကြရအောင် sorry okay reinforcement လို့ပြောလို့ရှိရင်ကျမတို့ဒီကလေးတွေကိုတွန်းအားပေးရတယ်ပေါ့နော်အဲ့တော့အဲ့ဒီဟာလေးကိုမသွားခင်မှာကျမတရားလေးတစ်ချက်သွားမယ် reinforcement လို့ပြောလိုက်လို့ရှိရင်ကျမတို့ဒီတွန်းအားပေးရတယ်ကလေးလေးတွေကိုတွန်းအားပေးတဲ့အခါမှာဆိုလို့ရှိရင်စာတွေကကောင်းမွန်လောက်ခဲ့ဖို့အိမ်စာပေးရလောက်ခဲ့လောက်ခဲ့ဖို့လောက်ခိုင်းတယ်မလောက်ခဲ့ဘူးစာချက်ခဲ့ဖို့ပြောတယ်စာမချက်ခဲ့ဘူးအဲ့လိုမျိုးအခြေအနေတွေကိုဆရာဆရာမတိုင်းကြုံနေရတာလေဟုတ်တယ်မလားအဲ့တော့ကျမတို့ဖို့reinforcement လေးကိုကျမတို့ဘယ်အချိန်မှာသုံးလို့ရလဲဆိုလို့ရှိရင်လေ primary level teacher တွေရှိတာဒီမှာ primary level သင်နေတဲ့လူတွေအရန်အသုံးဝင်သွားလိမ့်မယ်ဒီနေ့နော်အသက်5နှစ်လောက်ပေါ့အသက်5နှစ်ကနေစပြီးတော့12နှစ်ဝင်းကျင်လောက်အထိစိုက်ကျော်အသက်မရောက်ခင်အချိန်အနည်း adolescent မရောက်ခင်အချိန်အနည်းဈားတဲ့ကကလေးတွေကိုရည်ရွယ်မယ်ဒီနေ့ရလေအဲ့တော့အသက်5နှစ်ကနေပြီးတော့ဘယ်နှစ်နှစ်လောက်ဆိုလို့ရှိရင်12 13ဝင်းကျင်လောက်အထိကိုကျမတို့ဒီနေ့ topic လေးကအကျုံးဝင်มาဖြစ်ပါတယ်အဲ့တော့ primary teacher တွေရှိခဲ့မယ်ဆိုလို့ရှိရင်အရန်ကောင်းတဲ့အရာတွေရသွားမှာပါဆိုတော့ကျမတို့ကလေးတွေကိုဒီအရွယ်မှာ reinforcement ကိုသုံးခဲ့မယ်ဆိုရင်ဘလောက်ကောင်းတဲ့အကျိုးကျေးဇူးတွေဖြစ်သွားနိုင်တယ်လဲဆိုတာကိုလေ့လာကြရအောင်အဲ့တော့ primary level သင်နေတဲ့သူတွေအတွက်ဆိုရင်တော့ဒါအသုံးဝင်သွားပြီเนาะတချို့တို့အဲ့တော့ဒီမှာပြန်ဆမယ် reinforcement လို့ပြောလို့ရှိရင်ကျမတို့ကတွန်းအားပေးရတာအဲ့လိုတွန်းအားပေးတဲ့အခါမှာဆိုလို့ရှိရင်ဘယ်လိုမျိုးရှိလဲဆိုတော့ positive နဲ့ negative ဆိုပြီးတော့နှစ်မျိုးရှိတယ်အဲ့တော့နှစ်မျိုးလုံးဒီအကုန်ကောင်းတာအကြီးပဲတချို့တွန်းအားတွေကမကောင်းလို့ထင်ပေမဲ့လေအရန်ကောင်းတယ်သိလားတချို့တွန်းအားတွေကကျမတို့ဆိုလို့ရှိရင်ဒါအတခုခုအလုပ်လုပ်တော့မယ်ဆိုလို့ရှိရင်နောက်ကနေပြီးတော့လေလုပ်ဖို့အားမရှိနေတဲ့အချိန်ပေါ့နော်လုပ်ဖို့မလုပ်နိုင်ဘူးဖြစ်နေတဲ့အလုပ်လုပ်ဖို့အေးမလုပ်ချင်ဘူးပြေးနေတယ်ဆိုလို့ရှိရင်တွန်းအားပေးလိုက်လို့ရှိရင်ရတယ်လေဟေးအဲ့ဒါလုပ်လို့ရှိရင်9000တောင်ရမှာနော်အဲ့ဒါလုပ်လို့ရှိရင်3000တောင်ရမှာနော်အဲ့ဒါလုပ်ပြီးတော့လုပ်ရှိရင်3000တောင်ရမှာနော်ဟာအဲ့ဒါဆိုရင်ဘာဖြစ်လဲတွန်းအားအရန်ကောင်းတဲ့ many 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 reinforcement ပြလိုက်လို့ရှိရင်ဒီမှာအလုပ်တွေကလုပ်ချင်ကြရလေလူတွေကပဲဆိုပြီးဒါရလို့ရှိရင်တော့ဒီဟာကိုညမအိမ်ပဲနဲ့စောင့်စိတ်ဆတဲ့ချိန်ဝယ်လို့ရှိရင် discount နဲ့ရမှာနော်9000တောင်တက်တာမှာ3000တောင်တက်တာမှာဆိုရင်အသေးတန်11 11 sale မိုးချုပ်လည်းမအိမ်နိုင်အောင်အတကုံဝင်စောင့်ရတယ်အဲ့ဒီလိုတွန်းအားတွေရှိရလေအဲ့ဒီတွန်းအားတွေကလည်း reinforcement ပဲအကောင်လုံးကတော့ကောင်းတာတွေဖြစ်စေတဲ့ reinforcement ကတွန်းအားပေးတာဒါပေမဲ့မှန်ကန်တဲ့နည်းလမ်းတွေကိုပေးနိုင်ရမယ်အခုအချိန်ဒီမှာတော့ဒါလေးက positive reinforcement ဖြစ်ပါတယ်ဆိုတော့ဒီ positive reinforcement မှာဆိုလို့ရှိရင်ကျမတို့ကလေးလေးတွေကိုဘယ်လိုမျိုးပေးရမလဲပေါ့နော်အသုံးဝင်ပုံလေးကိုပြပြပေးမှာဖြစ်ပါတယ်ဆိုတော့ positive reinforcement မှာဆိုလို့ရှိရင်ကလေးလေးတွေကအနာဂတ်မှာသူတို့ဘာတွေလုပ်လဲဆိုလို့ရှိရင်အပြုတ်မူလေးတစ်ခုကိုသူလုပ်ဖို့အတွက်ပေါ့နော်ကိုလိုချင်တဲ့အပြုတ်မူလေးတစ်ခုချေတို့ကအခုလက်ရှိမှာသူက behavior ပေါ့နော်သူ့ရဲ့အပြုတ်မူချေတို့ကမကြိုက်ဘူးပေါ့သူအပြုတ်မူကရိုင်းဆိုင်နေတယ်လို့ခံစားရတယ်ဒါမို့တငယ်ချင်းတွေကိုလိုက်ပြီးတော့မှလိုက်နှောက်ရှက်တယ်ဟုတ်လားဟိုငငယ်ဆော့နေတဲ့ငငယ်ချင်းတွေကိုသူကလိုက်ပြီးဖျက်ဆီးတယ်တရရဆော့နေရအောင်သွန်းလဲတယ်အဲ့လိုမျိုးတွေလုပ်တယ်ပေါ့နော်အဲ့လိုမျိုးပြုတ်မှုတစ်ခုလုပ်နေတယ်ဆိုလို့ရှိရင်ဒီလိုမျိုးဖြစ်ခင်တယ်ဆိုရင်တချို့တွေက reinforcement တွေပေးလို့ရတယ်နောက်တစ်ခါကလေးလေးတွေကစာလုပ်ချင်တဲ့စိတ်မရှိဘူးမလုပ်နိုင်ဘူးဖြစ်နေတယ်စာရီနားမလည်ဘူးဖြစ်နေတယ်ဆိုလို့ရှိရင်လည်း reinforcement တွေပေးလို့ရတယ်အခုအချိန်မှာဆိုလို့ရှိရင် positive reinforcement ရဲ့အဓိကအရေးချက်ကသူကပိုကောင်းတဲ့အပြုတ်မှုတွေကိုလုပ်ဖို့အတွက်ပိုကောင်းတဲ့အပြုတ်မှုတွေကိုလုပ်ဖို့အတွက်အပြုတ်သဘောစောင့်လာเนาะအဲ့တော့ပိုကောင်းတဲ့အရာလေးတွေဥပမာ तू ကဒီနေ့စာကောင်းကောင်းလရေးလလလေးရေးတယ်ဒါဆိုလို့ရှိရင်နောက်ထပ် tap ပြီး reinforcement positive reinforcement ပေးနိုင်မယ်ဆိုရင်အဲ့ဒီကလေးနောက်ထပ်လရေးပိုလှလာမယ်နောက်တစ်ချိန်ရေးရင်လည်းလှလာလိမ့်မယ် tap ပြီးတော့မှ reinforcement တွန်းအား tap ပေးတယ်
ထပ်ပြီးလဲဆိုလို့ရှိရင်နောက်တစ်ခါထပ်ပြီးပိုလာလာမယ်အများတန်းအတွက်လာသွားနိုင်တဲ့အခြေအနေဖြစ်သွားတယ်။ဒါကြောင့်အပြုတ်မှုကောင်းတွေလုပ်တယ်ဆိုလို့ရှိရင်ဘာကိုပေးရမလဲဆိုတော့ positive reinforcement ကိုပေးရမယ်။အပြုတ်မှုကောင်းတွေကိုသူတစ်ခါလုံးမိတိုင်းထက်ခါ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 ဘာလို့ရမလဲဆိုလို့ရှိရင်ချီးမွမ်းပါ။เนาะကျေတို့အဲ့တော့ဒီမှာနမူနာလေးပြန်ထားတယ် example အနေနဲ့ထက်ခါထက်ခါလှုပ်စေချင်တဲ့အရာတွေအဲကိုကလေးကဘယ်လိုမျိုးအခြေအနေဖြစ်နေလဲကိုကလေးကကောင်းတဲ့ပြုတ်မှုလေးကိုတစ်ခုလောက်လှုပ်လိုက်တာတွေ့တယ်ဆိုလို့ရှေတို့ကလေမှားနေတာဒီလားစူပဲစူနေတာမကောင်းတာလှုပ်လို့ရောစူဖို့အစင်တဲ့အော်တစ်ခုခုလုံးမိပြီဆိုရင်မကောင်းတာလှုပ်ရင်စူမဲစူမဲစူမဲပဲပြောနေတာကောင်းတာလှုပ်လို့ရှင်ဘူးမှလည်းမမြင်ဘူးအဲ့တော့ကိုလည်းတကယ်ကြုံရတယ်လေချီးမွမ်းတာကြမမြင်ဘူးလေကောင်းတာဆိုမမြင်ဘူးကိုတသက်လုံးကောင်းလာမမြင်မကောင်းတာလေးတစ်ခုလုံးပြီးတော့မအဲမြင်ပြီမြင်ပြီဆိုတော့ yes မကောင်းတာပဲမြင်တာကလူရဲ့သဘောပဲအခုကျမတို့သားသမီးတွေကိုကြတော့မကောင်းတာကိုမမြင်နဲ့အောင်ခဏလေးမကောင်းတာမြင်ဘာလို့ရမလဲဆိုတော့ negative reinforcement နဲ့တွားမှာအခုကကြတော့ကျမတို့က positive reinforcement နဲ့ကျမတို့ဘာလို့ရမလဲဆိုလို့ရှင်ကောင်းတာလေးကိုလုံးမိတိုင်းအဲ့ဒီကောင်းတဲ့အပြုတ်မှုလေးတော့ထက်ခါထက်ခါလှုပ်စေခြင်းနဲ့ဆိုရင်ဘာလို့ရမလဲ positive reinforcement ကိုတုံးပြီးတော့မှချီးမွမ်းပါเนาะကျေတို့အဲ့တော့ဒီမှာကြည့်ရအောင် comment like good job တော်လိုက်တာเนาะကျေတို့တော်လိုက်တာ congratulation အရန်ကောင်းတာလေးလုပ်တယ်ဆိုရင်တုံးအားပေးတယ်အဲ့တော့သူက pros နဲ့ cons နဲ့ရှိတယ်ကောင်းကျိုးကပါလဲ first and simple အဲ့တော့မြင်းမြဆဆန်လေးနဲ့ရိုးရိုးရှင်းရှင်းလေးပြောလို့ရတယ် what in any situation ဘလို့အချိန်နေမှာမဆိုချီချိုးစကားလေးကပြောလို့ရတယ်ကောင်းချိုးရှိတယ်ဆိုးချိုးလည်းရှိတယ်အဲ့ဒီလိုမျိုးအမြဲတမ်းချီချိုးလို့လည်းမရဘူး good job good job လို့ပြောတတ်တဲ့တီချင်များအဲ့ဒီကလေးတွေကဘဲအိမ်ဝဲမှာလဲမူးချိုးရွယ်ကလေးလေးတွေ9နှစ်အောက်ဆိုရင် good job ဆိုတဲ့စကားမျိုးခဏခဏပြောလို့ရတယ်တော်လိုက်တာဒါလေးတော်လိုက်တာဘာမှမဖြစ်လဲတော်နေတာကလေးတွေသူ့ဟာသူ့ကိုလက်ခုပ်တွေတီးနေတာဘသူမှမချီကျူလဲကိုယ့်ဟာကိုလက်ခုပ်တွေတီးပြီးတခုခုအောင်မြင်သွားတိုင်းပြောတယ် yes အသက်9နှစ်ယောက်ကလေးတွေဆိုလို့ရှိရင်တော့တော်လိုက်တာဆိုတဲ့စကားလေးတွေကအရန်ကောင်းတယ်သူတို့ဘာသူတို့လဲပြောတတ်တယ်သူများတွေကလည်းပြောပြရတယ်သို့တော့အဲ့ဒီလိုမျိုးချီးမွမ်းတဲ့အကြောင်းအရာတွေကဘယ်အချိန်ရောက်လာပြီလဲဆိုလို့ရှိရင်အသက်ငါးနှစ်အထက်ရောက်လာလို့ရှိရင်အဲ့ဒီလိုမျိုးချီးမွမ်းစကားတွေအားလုံးကိုကလေးတွေကစိတ်ကိုမဝင်စားတော့ဘူး good job ဆိုတဲ့စကားလောက်ကိုရင်မခုန်တော့ဘူး good job ဆိုတာတာမန်စကားလုံးတစ်လုံးလို့ပဲသူကခံစားလိုက်တယ်သူတို့ကိုချီးကျူးတဲ့စကားလို့မဟုတ်ဘဲနဲ့အားလုံးစကားတစ်ခုလို့ပဲအားရှိနေတာငါမ good job ဆိုအပြောနေကြရင်မခုန်တော့ဘူးတကယ်လို့ကိုကတစ်ခုခုကိုလောက်ရတစ်ခုခုကိုချီးမွမ်းမယ်ဆိုလို့ရှိရင်လောက်ရကိုပဲချီးမွမ်းပါတိတိကျကျချီးမွမ်းပါဘလိုမျိုးလဲဆိုတော့ကလေးကစာစာကုန်လေးတစ်ခုကိုရေးခိုင်းလိုက်တယ်ရေးခိုင်းလိုက်တော့အဲ့ဒီကလေးလေးကစာစာကုန်ကိုမနှက်ပါဖတ်ပြရမှာဖြစ်တဲ့အတွက်ကြောင့်မို့လို့သူ့ရဲ့စာစာကုန်လို့တစ်တစ်ချစ်တာသူကရေးတယ်ရေးတယ်ရေးတယ်နောက်ဆုံးညီကုန်းပိုင်းလေးကြလဲကြလဲကြလဲကြသူစိတ်တိုင်းမကြလို့ထက်ခါထက်ခါဖြတ်လိုက်ပြင်လိုက်ဖြတ်လိုက်ပြင်လိုက်နဲ့စိတ်တိုင်းကြအကြာကြီးစူးစမ်းအထောက်ခဲ့ပြီးတော့အဲ့ဒီညီကုန်းပိုင်းလေးကိုသူရလာခဲ့တယ်အတန်းထဲမှာပြောတဲ့အချိန်မှာသူ့ရဲ့ညီကုန်းပိုင်းလေးကသူပြင်ဆင်လာခဲ့တဲ့အတိုင်းတကယ်ကောင်းတယ်ကောင်းတော့တချင်ကပြောတယ်တော်လိုက်တာဒါကတော်လိုက်တာလို့ပြောရင်သူစူးစမ်းအထောက်ခဲ့တဲ့အရာကြီးကိုလှစ်လူရှုလိုက်တယ်ဆိုပြီးတော့ပို့တာမှမကြိုက်တော့တာအဲ့ဒီလိုမျိုးချီတူစကားစိတ်ဆိုးနိုင်တယ်အဲ့ဒီလိုမျိုးချီတူစကားပြောတဲ့ကြောင့်သူကိုယ့်ကိုယ်ကိုယ်တော်ယုံကြည်မှုတော်ကျသွားနိုင်တယ်အဲ့တော့ချီတူစကားပြောတာအလွယ်တကူပြောလို့မရတော့ဘူးအသက်9နှစ်အောက်ကလေးတွေဆိုရင်ချီတူစကားပြောခြင်းရအားလုံးအဆင်ပြေတယ်သို့တော့9နှစ်အထက်ရောက်သွားတဲ့အချိန်မှာချီတူစကားကသူ့ကိုအပိုစကားတွေပြောနေတာတကယ်မကောင်းလို့နှစ်သိမ့်တဲ့စကားပေါ့နော်ပြောရရင်တော်လိုက်တာဆိုတော့ငါတကယ်မတော်လို့ဟုတ်တယ်မလားတကယ်တော့လည်းအခုတော်လိုက်တာလို့ပြောချင်တော့ဘသူမှလည်းတော်လိုက်တာမပြောဘူးလေဘသူမှတော်လိုက်တာကိုယ်မချီတူးတော့တဲ့အရွယ်ရောက်နေပြီလေနော်အဲ့ဒါကိုတော်လိုက်တာဟုတ်ကဲ့တော်တယ်ကောင်းတယ်ဆိုရင်ဘလို့ခံစားရွှင်တကယ်တော်တာပါလို့ပြောတယ်ကျမတို့ဆိုတကယ်တော်တာဆိုရွဲ့နေတာမရဘူးရွဲ့တာပဲဆိုတော်လိုက်တယ်ဆိုတဲ့စကားကျတော့လက်ခံနိုင်တော့တာအခုကလေးတို့ကျမတို့တော်လိုက်တာလို့ပြောလိုက်ချင်းဟာသူ့ကိုနှစ်သိမ့်လိုက်တယ်အားလုံးစကားလို့ပဲသူကသတ်မှတ်လိုက်တယ်အော်တခြားရှုပ်ကိစ္စတွေမှာဆိုလည်းဒီလိုပဲအားလုံးစကားလို့ပဲသူသတ်မှတ်လိုက်တာအဲ့လိုမဟုတ်ဘဲနဲ့တကယ်ကောင်းတာကိုချီးကျူးကြတယ်ဆိုလို့ရှိရင်သူ့ရဲ့လောက်ရဲ့ဘာပေါ်မှာချီးကျူးဘာကိုတော်တယ်လို့ပြောချင်တာလဲဟုတ်ပြီတတိုင်းစာတီစာကုန်းလေးရဲ့ညီကုန်းပိုင်းလေးကကောင်းလိုက်တာအာတတရေးခဲ့တာလေးကတကယ်ချင်းနေအားလုံးလည်းကြိုက်တယ်လို့တချင်လည်းအရင်ကြိုက်တယ်တတရေးတာတကယ်တော်ရေနောက်လည်းအခုလိုမျိုးစူးစမ်းပြီးတော့ရေးအောင်တော့လို့ပြောလိုက်လို့ရှိရင်ခလေးကတကယ်ကိုယ်တိုင်
ตู้โกไรน่าสงนี่ก็ไม่ก็สนิทจะพิเศษแก่ยาเลยอาทุกแก่ยาเลยอาญาดีตะเกียงก้าวเนี่ยตู้เย็นเล่าเยอะดีตะเกียงก้าวเนี่ยเล่าเยอะลูกที่จู่ขันยาเลยตัวจำมาลูกตู้เย็นเล่าเยอะประมาณตู้เอเชียนกงอยู่เลยถ้าจำนอกจากจริงอะไรลูกก้าวเนี่ยยาเลยก็เป็นอันเลวดีกูเล่าจบมาไอ้เราเบื่อจังนะไอ้เราอันเลวดีกูก็จะเอาส่วนสกาลีจองเลยตามส่วนสกาลีกูที่ primary level มาพี่เอาจริงไหนพี่เอาคุณไม่ใช่หรอกูต้องจริงไหนต้องคุณไม่ใช่หรอกูตะเกียงตู้เล่าท่าเลยเล่าเยอะตู้เย็นตะเกียงเล่าเยอะเสร็จประมาณตาพี่เอามาအဆင်ပြေတော့မယ်လို့ဆိုလိုတာဖြစ်ပါတယ်အဲ့တော့ကျမတို့ချင်းများချီကျူးကြနိုင်ချီကျူးလို့မရတော့ဘူးပေါ့နော်နောက်တစ်ခါအစားအစာနဲ့ပတ်သက်ပြီးတော့နမူနာလေးတစ်ခုကြည့်မယ်ဒီတစ်ခါကျတော့ဘာလို့ကြလဲဆိုလို့ရှိရင်သူကအဲကျမတို့ဒီလိုပေါ့နော်တစ်ခုခုဟိုဟာပေးမှာပေါ့ဆုပေးခြင်းအပြင်ပေါ့ဆုပေးခြင်းအပြင်ချီကျူးစကားပြောတော့မယ်လောက်ရလေးတစ်ခုပေါ့ကိုကျမတို့ကသူ့လောက်ရပေါ့မှာကျမတို့သူ့ကိုဘာပေးမလဲဆိုလို့ရှိရင်ဆုပေးမယ်အဲ့ဒီစုပေးတယ်ဆိုတာလေနော်ကောင်းတဲ့လောက်ရတဲ့ဖြစ်စေကျွန်တော်တို့ကစုပေးတာလို့မှအစစ်တရားရင်သားလိုချင်တဲ့စပိန်ဝယ်ပေးမယ်โอเคအဲ့တော့အဲ့ကလေးကဘာလုပ်လဲအစစ်တရားအောင်စူးစမ်းမယ်တကယ်လို့အစစ်တမရခဲ့လို့ရှိရင်ရောစုမာလားရိုက်မာလားအပြစ်ပေးမာလားအခုသူပြောတဲ့အဓိပ္ပာယ်မှာနော်သူကအစစ်တရားလို့ရှိရင်စုပေးမယ်လို့ပြောတယ်ကလေးကအစစ်တရားအောင်စူးစမ်းတယ်သို့တော့အစစ်နစ်ဖြစ်သွားခဲ့ရင်လည်းမိဘကလက်ခံပေးရမယ်သူ့ရဲ့စူးစမ်းအားထုတ်မှုကိုလက်ခံပေးရမှာသူစူးစမ်းအားထုတ်ထားတယ်လीသူကစူးစမ်းအားထုတ်ထားတယ်လीအဲ့ဒါကိုအစစ်တရရင်စပိန်ဝယ်ပေးပြီးတော့အစစ်တမရခဲ့လို့ရှိရင်မပေးတော့ဘူးဆိုရင်နောက်တစ်ကြိမ်အဲ့လိုမျိုးမစူးစမ်းတော့ဘူးအဲ့တော့စုပေးခြင်းကကောင်းလားလို့ပြောရင်မကောင်းဘူးမှန်ကန်တဲ့နည်းနဲ့မသုံးလို့ရှိရင်စုပေးခြင်းကအလကားပဲစုပေးခြင်းကသူ့ကိုယ်တော်မှာပုံပြီးစိုက်တဲ့ကြာစေတယ်သူအစစ်တလိုချင်တဲ့အတွက်ကြောင့်သူစူးစမ်းခဲ့တယ်သူအားစိုက်ခဲ့တယ်ကြပါမယ်သူအစ်စ်တမရခဲ့ဘူးမရခဲ့တဲ့ခါကျတော့သူအရန်ပင်ပန်းနေသူရပင်ပန်းနေသူ့ကိုစပိန်နဲ့မရတော့ဘူးစိတ်သက်တူလည်းကြတယ်အစ်စ်နဲ့ရတော့သူလုံးဝလက်မခံတာငါသာအစ်စ်တရခဲ့ငါစပိန်ရမယ်ကိစ္စအောင်ငါအစ်စ်တမရတဲ့အတွက်ကြောင့်မလို့ဆိုစိတ်သက်နေတော့မှပူကြနိုင်ခဲ့တယ်စပိန်တစည်းအတွက်နဲ့သူ့ရခန္ဓာကိုယ်ထဲမှာရှိသမျှခွန်အားတွေအကုန်လုံးကကိုယ်စိတ်ကိုယ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာနဲ့စူးစမ်းခဲ့သမျှအရာတွေအလုံးနှစ်ချေလိုက်တယ်လို့ပဲနင်းချေဖြစ်စီဆုတ်ပြတ်သွားပြီအစစ်တမရတာနဲ့သူ့ဘဝတစ်ခုလုံးပျက်စီးသွားတဲ့အထိအဲ့ဒါလည်းမလို့ပြောတာလေအင်ဂျင်နီယာကြောင့်ဝင်ခွင့်မရလို့ကိုကိုကိုတက်သေးတာမခံစားနိုင်ဘူးဘာပဲစရာလို့လို့လဲကျမရှိရစကားလေးတစ်ခုကိုကျေတော့မပြောခင်မှာလေကြည့်လိုက်တယ်သူ့ဘုရားအင်ဂျင်နီယာမဟုတ်လို့ तू ကအင်ဂျင်နီယာဖြစ်ရမယ်ဆိုပြီးတော့လေ तू အင်ဂျင်နီယာကြောင့်တက်ရမယ်ဆိုပြီး तू ကအဲကျမတို့ဟိုဟာကားလေးပေါ့ဘောလိဝုဒ်ကားလေးနဲ့တူတယ်အဲ့ဒါလေးကြည့်နေရလေအဲ့တော့တက်တည်တယ်ကိုကိုကိုတက်တည်တယ်တိုက်ဘဝနဲ့ခုန်ချတဲ့စကားပြောနေတယ်ဘာကြောင့်လဲတကယ်လို့အဲ့ဒါမရခဲ့ရင်ရောတခြားပြည့်ရွှေမှုတွေမရှိနိုင်ဘူးလားမရအောင်ငွေစင်တွေကပြုစုပြောထောင်ခံခဲ့ရတဲ့ reinforcement တွေတွန်းအားတွေကောင်းသောတွန်းအားမဟုတ်ဘဲနဲ့ကလေးပေါ်မှာစိတ်ဒဏ်ရာတွေအများကြီးဖြစ်စေတယ်စိတ်တက်တွေအများကြီးကျပြီးတော့အဲ့ဒီလိုမျိုး suicide case တွေတော့ဖြစ်နိုင်တဲ့အထိဖြစ်စေတဲ့တွန်းအားတွေအဲ့တော့အစစ်တင်မရရင်လည်းသူ့ရဲ့စူးစမ်းအထောက်အမှုကိုကျမတို့တခုခုချင်းချင်းတင်တယ်လက်လက်ကူကူနဲ့ပေးလိုက်တာမျိုးမဟုတ်ဘဲနဲ့အစစ်တင်မရခဲ့ရင်တော့ဘာမှမဖြစ်ဘူး။တာအစစ်တရအောင်စူးစမ်းခဲ့ရင်တော့စပိန်ရမယ်လို့ပြောတဲ့အစားအစစ်တရအောင်စူးစမ်းကြည့်ပါလားတာရင်တာအစစ်တရရယ်ဆိုလို့ရှိရင်တော့တာအားလုံးနဲ့မှာတော်ရင်ဆိုတဲ့အရာသားလေးကိုလည်းခန်းစားရမယ်။ဒါအပြင်အစစ်တရခဲ့တဲ့အခါကျတော့အဲဖေဖေကစုချင်းမြင့်ကျင်တယ်တခုခုချင်းမြင့်ကျင်တယ်လို့ပြောပြီးတော့မှသူ့ကိုစူးစမ်းခိုင်းလိုက်မယ်ဆိုတဲ့အခါသူ့လေသူ့ကိုယ်တိုင်လိုချင်တဲ့စိတ်ကြောင့်စပိန်လိုချင်တဲ့စိတ်ကြောင့်မဟုတ်ဘူးအစစ်တလိုချင်တဲ့စိတ်ကြောင့်စူးစမ်းတယ်အစစ်တလိုချင်တာစပိန်လိုချင်တာမဟုတ်ဘူးအဲ့တော့သူစူးစမ်းလိုက်တယ်အောင်မြင်သွားတဲ့အခါမှာအစစ်တရသွားတယ်ရသွားလို့ကျမတို့သူ့ကိုစပိန်ဝယ်ပေးလိုက်တယ်အလားတူသူပါတယ်ထက်ရသွားလို့လည်းဆိုတော့ကိုကိုကိုယုံကြည်မှုတွေနဲ့ရသွားတယ်ငါစူးစမ်းနိုင်ခဲ့ပြီငါစူးစမ်းတဲ့တက်ကြောင့်မလို့ငါဆုတ်လက်တစ်ခုလည်းရခဲ့ပြီဆုတ်လက်ပြင်ငါအကျဉ်းချိုက်တဲ့စပိန်ကိုရခဲ့ပြီဆိုပြီးတော့မှနောက်ထပ်စူးစမ်းတဲ့စိတ်တွေဖြစ်လာမှာအဲ့တော့သူ့ကိုဘာဖြစ်အောင်လုပ်ပေးရမလဲဆိုတော့အစစ်တကိုသူ့ကိုယ်တိုင်မတ်မောလိုချင်တဲ့စိတ်ဖြစ်လာအောင်တွန်းအားပေးနိုင်ဖို့ပဲလိုတယ်တချို့သောသူတွေမိဘတွေလိုချင်တာအစင်တကမိဘလိုချင်တာဒါသမီးကမလိုချင်ဘူးဒါသမီးဘာလို့ချင်လဲသိလားဂိမ်းဆော့ချင်တယ်ဂိမ်းဆော့ချင်တယ်ဖုန်းလေးနဲ့နေလာချင်တယ်ဗီဒီယိုကြည့်ချင်တယ်အပြည့်ထွက်ပြီးကစားချင်တယ်ကစားခွင့်သားချင်တယ်တကယ်ချင်းနေတဲ့ remote တွေရှောက်စားချင်တယ်အဲ့လိုမျိုးအားလို့ရှင်အဲ့ချင်တဲ့တချင်းနှားထောင်ချင်တယ်ဖေဖေနဲ့စကားပြောချင်တယ်မမေနဲ့စကားပြောချင်တယ်ခလေးဒါပေမဲ့မိဘအစစ်တလိုချင်တယ်အဲ့တော့ဘာဖြစ်လဲကျွရှင်ကြာတင်နန်းကျွရှင်ကြာတင်နန်းဂိုက်အိမ်သားစရီအဝါအကုန်ပြည့်ခလေးလိုချင်တာအစစ်တကခလေးမလိုချင်ဘူးလေ
ป้าไม่รู้จะน่าละไอ้ล่ะสุขเรื่องมันเนี่ยจะตาเส้นเดียวจะน่าละจะไม่รู้จะมาทำไมมันไม่เส้นเดียวแล้วผู้เบียร์ท่าเนี่ยสุดยอดไม่มีรู้จะน่าไอ้เราเขาเรียกเดียบเบียร์ชินเซียบอลลูนรีฟอสมาดีบาร์ดีบ้ามันมาปีนี้หรอไอ้เราอาณาชินเซียเนี่ยเอาทิ้งเนี่ยลิสเซนเดียเนี่ยเขาเรียกว่าอย่างจูซาปิโดนเล่าเลยนะไอ้อะไรใหญ่ๆเลยก่อนเราเส้นมาปีบูที่มาเนาะมาสุดท้าย if I write 20 more words อารมณ์ไม่อยากจีนอะไรแกไม่สุดท้ายเนี่ยแต่จะเราจะลงยานไหนเนี่ยโซบิโดมาตู่โจซากิเนี่ยอารมณ์อยู่จะมาคุณอาเปียในปงสันไหนไม่บอกเนาะซาลี่ยาเราปีเปลี่ยนพัดจีบอ่ะแล้วตู่ก็บาปิลาเลยซะตู่เนี่ยโจจีสุก็บาปิลาเลย so powerful incentive ชัดเจนตู่โซบิโดมาอารมณ์ลุกเชนเลยสิทีส่วนอาดีปูจูลาเลยเนาะแต่คู่กูสุบีไม่รู้เปล่ารู้สิกังโจก็จะเอาโจซาจันเนี่ยใส่ผิดลาเลยโอ้มาสเปนไหวไปไหมสโลสเปนโลจันเนี่ยใส่จังตู่โจซาจันเนี่ยใส่อภิผิดลาเลยตัวต่อโซจูกาจาร์อ๋อ some children have allergies มาเกาหน่อยเลยเช่นไหนเนี่ยถ้าชอบคลีเลียดีอ่ะไอ้หลุมดูจะเอามาเล่าไหนเกเรค่ะมามีบ้ากูตู่เล่าไหนจะมาพิจารณาเกเรค่ะเสียสมารีกูตู่เล่าไหนจะมาพิจารณาเกเรค่ะมาสโลชิงตู่บาปิตัวไปเลยสโลตู่เย่ behavior อารมณ์ดีที่มา hyperactive behavior เช่นไหนอายุสูงใส่ลมมาจาร์เดียวอายุมาใส่ไหนนอร์อภิวมูรีลดตัวไปใส่จีลดตัวไปอายุมาใส่ไหนนอร์ให้ว่าไอ้ที่ปงสันนี่ชื่อลาเลยให้ว่าไอ้ที่มาสรุปสิ่งนั้นมีโอชีเดบลูมิโอเลสรอตัวอายุมาใส่ไหนนาเลยชิดเอาอันยิงนี่ลูกไม่ยากยิงยิงนี่ลูกไม่ยากเอาเนาะยิงยิงนี่ลูกไม่ยากอ่ะไทยโลกก็ไม่ยากยิงยิงไทยโลกก็ไม่ยากใส่ลูกช้านี่เด้อ่ะแล้วเด็กเราแล้วเด็กกายมีนี่เด้ฉันรู้มีบุราเราไม่ติดป่วยที่คู่คู่สรุปสิ่งใส่กันนามันยิงเอาอะไรดีกาอันนี้เราไม่ reinforcement นี่มาสูบไปเลยสนิทปอนอทุกคู่กูยามีมั่วจุ้ยมีแล้วสาวไปมีอายุไปมีอารมณ์อยู่ปอนออะไรเนี่ยเราขยันได้ด้วยจังมุอากูเล่นเฉยๆจังมีออกมาจงอะไรอายุพี่สิมูรีมีอะไรล่ะจ้าเวไอ้ดอสูบไปเลยสุนะกางละ yes กางเนี่ยทำไมไปบอกไปนี่แม่ก็มาพิมพ์ฉันรู้สึกอะไรที่คู่ไปมีไม่ใช่มาเลย good behavior เราได้สติกาลีจะคูเปมเอสมีอะไรคลีเลที่อันเนี้ยนะเขาเนี่ยอพยพมูดีดีกว่าเล่าเชนอะไรเนี่ยอพยพมูเล่าปีมามาจมารูกาสู้ตะคูอันนี้เนี่ยชิมเนี่ยนะแล้วตู้บ่าวเต็งอยู่ตัวเลยอพยพมูเขาเนี่ยเล่าใจสติกาจ่าเลยอ๋อแค่นี้เลยตะคูจ่าเลยอ๋อแต่ว่ามวยแค่นั้นเลยตะช่างจ่าเลยแค่นั้นเลยตะคูจ่าเลยสรุปนอกจากนอกจากอพยพมูเขาเนี่ยกูสนใจเล่าเจแล้วสู้จีกูโจมพยาบีด่ายามีด่าเล่ายินสูถ้าเล่าอย่างจะยากไหมลูกมาเปลี่ยนไปเนี่ยถ้าเล่าลูกจะตัวเรามาตัวกูนักการนี่เป็นบูปีเดสุลกับปูกังมาเองลูกสุลูดาไอ้ดอกกูก็โจซาใครไหมโจซาใครเนี่ยขามาโจซาปูกูเป้อายุใส่กันไหมออกมาอัศเจียปูกูเป้อายุใส่ปีไหมสเปนยาปูกูอายุใส่ใครอ่ะมันไม่好不เขาเลยก็สเปนโลจินลูกอัศเจียเล่าไล่เตะนับขาจ้าเหรอตู้โลจนาไม่ใช่โลชินตู้เส้นเดียวมันเล่าต่อเลยพับไปดูเลยตู้โลจนาอารมณ์พี่ส่งนี่มาแล้วตู้บาลูกกูโจซานี่เรามาเลยไอ้เราไอ้เราไม่เข้ากูเส้นเจสเรียยากูไปตู้กูโลจนาเสียชละจงอาปีนายมาพิบาร์เองไอ้เรา positive reinforcement กูเชนูยาบิโลเทเน่อาส่วนนี้จะรู้ negative กูตัวว่ามี reinforcement กันน้ำยูชีเดียประจำมือ positive เนี่ย negative เนี่ยคุยทาราวาโอเคนักเรียนเรียนฟอสนั่งการจะรับภาพชิดอะไรสรุปจะมารู้คลีดไปก่อนนักเรียนเรียนฟอสนั่งการมักกังน่ามาเข้าเปล่าเนาะสรุปมักกังเนี่ยอพยพมูรีลูกแค่ลูชีอุบมาใช้ไซน่าเซนโซราตุ้มยาพิซิเดียวไลฟ์ยาซีเจน่าอาศัยที่เพียงมักกังเนี่ยอพยพมูรีโกดาลูกแค่ไม่สลูชีลูกไม่สูงอะไรอพยพมูรีโกจะรู้กับเพชรซีเจน่าย้อนเนตัวซีเจน่าไอ้ลมอยู่ที่นี่เองကိုလှုပ်ချင်းကို negative reinforcement လို့ခေါ်တယ်ဥပမာပေးထားတာလေးကတော့ဒီမှာ example တစ်ခုပေးတယ်ဘာလဲဆိုတော့သူကဟိုထိုင်ကုန်ကနေကပတ်ကလေထိုင်ကုန်ကပတ်ကမပတ်လို့ရှိရင်လေကားစီးလို့ရှိရင်ထိုင်ကုန်ကပတ်မပတ်ရင်ဘာတွေဖြစ်နေလဲမြည်တယ်လေတုံးအားတွေပေးတယ် negative reinforcement အဲ့ဒါရကောင်းလားမကောင်းလေနိုင်ကြီးရယ်လေတီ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 တကားမပိတ်မစတကော sorry အဲ့ပဘာမထိုးမချင်းမကပကောမပပချင်းတီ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 ဆိုအတိတ်ပဲကဘာဖြစ်နေရလဲ reinforcement ပေးနေတာတွန်းအားပေးနေတာဒါမကောင်းလားမကောင်းနားညည်တယ်နားညည်တယ် sorry
နာကြီးတဲ့ reinforcement ကြီးကိုပေးနေတာကဲအဲ့ဒါဆိုလို့ရှိရင်နာကြီးတဲ့ reinforcement ကိုမလိုချင်ဘာလုပ်လဲခပတ်ကိုထိုးလိုက်ကောင်းသွားပြီအဲ့တော့တချို့ဒီအိမ်မှာမမေတပ်ပြောရလေလုံသေးဘူးလားမလုံသေးဘူးလားမလုံသေးဘူးလားမလုံရင်တော့မရတော့ဘူးလေလုံတော့လေနှောက်ကြတော့မယ်လေမလုံသေးဘူးလားအဲ့လိုလုံနေတော့နှောက်ကြတော့မှာပဲဆိုပဲအရာတွေကောင်းလားဆိုတော့ကောင်းနေတချို့အရန်များသွားရင်တော့မကောင်းပေါ့မလုံတော့ဘူးရွက်လိုက်သွားနိုင်တယ်လေဒါပေမဲ့ပေးတဲ့အချိန်မှာပေးလို့ရှိရင်အဲ့လိုတုံးအားလှုပ်ချင်းဟာလှုပ်ခဲ့နော်မလှုပ်ခဲ့လို့ကတော့ရိုက်ခံရတော့မှာပဲစုခံရတော့မှာပဲအိမ်စာလောက်ကမလောက်ကတိချက်မချစ်တော့ဘူးเนาะနောက်ထပ်ဘာဖြစ်တယ်အဲ့လိုမျိုးကိုပြောချင်တဲ့အရာလေးတွေကို negative reinforcement နဲ့ပေးခြင်းဟာသူတို့ကိုမကောင်းတဲ့ပြုမူလေးတွေကိုရောကြသွားစေတယ်အဲ့တော့ပြီးတော့သူ့ရဲ့ homework completion ဆိုလို့ရှိရင်သူကအိမ်စာတွေမပေးဘူးဆိုရင်အဲ့ဒီလိုမျိုး negative reinforcement တွေကိုသုံးပြီးတော့မှလုပ်ကြည့်ပါအဲ့ဒါဆိုလို့ရှိရင်ကျတို့ပေးခြင်းတဲ့အချိန်မှာဆိုလို့ရှိရင်အချိန်မီပြအောင်လုပ်နိုင်ပါတယ်အဲ့တော့စံပိုးပွဲတွေဘာတွေများရှိကြလို့ရှိရင်ထက်ခါသူတို့မကြိုက်တော့လဲပြီးမှာပဲစာရီနေတိုင်းမေးတယ်စာရီနေတိုင်းရေးခိုင်းတယ်ဆံပိုးပြေကန်နေနော်ထက်ခါရေးခိုင်းတယ်ကြက်ခိုင်းတယ်မှတ်ခိုင်းတယ်စုခိုင်းတယ်ထက်ခါလုပ်တယ်သူတို့ကြိုက်လားမေးမကြိုက်ဘူးမကြိုက်ပါနဲ့လေစူးစမ်းပြီးတော့လုပ်ရတယ်အဲ့ဒါကို negative reinforcement လို့ခေါ်ပါတယ်အဲ့တော့ကောင်းကျိုးရှိလားရှိတာပေါ့ negative reinforcement ရဲ့ကောင်းကျိုးသည်မကောင်းတဲ့အရာတွေကိုနှောက်ထက်ထပ်ပြီးမလုပ်တော့ဘူးပြီးတော့တကယ်ပြီးမြောက်စေချင်တဲ့လုပ်ငန်းတွေဆိုလို့ရှိရင်လည်းပြီးမြောက်သွားစေတယ် negative reinforcement မှာဒါဆိုရင်ကျေတို့ရဲ့ကလေးလေးတွေကို reinforcement တွေပေးစေချင်တယ်ဆိုလို့ရှိရင်တော့ကိုကတော့ပို့ပြီးတော့တိတိကျကျသိထားတာပိုကောင်းတယ် reinforcement နဲ့ပတ်သက်တာလေးတွေကိုဒီ webinar ပြီးရင်လည်းထပ်ပြီးတော့မှလေ့လာပါအောင်ထပ်ပြီးတော့မှဖြည့်ပါအောင်ဘာကြောင့်လဲဆိုလို့ရှိရင်ကိုပေးတဲ့ reinforcement ကကလေးအတွက်အစိတ်တောက်ဖြစ်သွားနိုင်စေတဲ့အတွက်ကြောင့်မလို့ဆက်ပြီးအသေးစိတ်လေ့လာတတ်ပါတယ်။တွန်းအားပေးတိုင်းကောင်းတာတွေလည်းရှိသလိုတွန်းအားပေးလို့မကောင်းတာတွေလည်းရှိပါတယ်။အဲ့တော့ reinforcement တွေအကြောင်းကိုပြောလိုက်တဲ့အခါကျတော့တို့ရော reinforcement ကိုထပ်ပြီးတော့မှလေ့လာကြည့်မယ်။ reinforcement ဘယ်နှမျိုးရှိတယ်ပေါ့နော်။ reinforcement ဘယ်နှမျိုးရှိလဲဆိုလို့ရှိရင် 4 type ကျွန်တော်တို့၄မျိုးပေါ့။အခုဒီတဘာဝပတ်ဝန်းကျင်မှာတွေ့ရတဲ့ပုံစံလေးကိုကြည့်မယ်ပေါ့နော်။၄မျိုးရှိပါတယ်။ဆိုတော့အဲ့ဒါလေးကိုအတူတူကြည့်ရအောင်ခင်ရပါရှင့် reinforcement လေးမျိုးနံပါတ်1ကတော့ social reinforcement social ရနေရတာနော် social reinforcement တုံ့ကင် reinforcement တုံ့ကင်ယူရတယ်လေကြိုကြိုပြီးတော့တုံ့ကင်ယူထားရတယ်စိတ်ကန့်သွားရင်အဲ့လိုမျိုးပေါ့နော် natural reinforcement နဲ့ tangible reinforcement ဆိုပြီးတော့ရှိပါတယ်ကဲစပါပြီ social reinforcement ဆိုတာဘာလဲ၄မျိုးเนาะ၄မျိုးမှာနံပါတ်1 social reinforcement အကြောင်းကိုပြောပြပါမယ်ကောင်းလားမကောင်းဘူးလားဆိုတော့ကောင်းတာပေါ့ reinforcement ဆိုတာကောင်းတဲ့ reinforcement နေတဲ့က social reinforcement အကြောင်းကိုပြောပြပေးပါပါရှင့်သူကကြတော့ဘလိုမျိုးလဲဆိုရင် social ဖြစ်တဲ့အတွက်ကြောင့်လို့ပတ်ဝန်းကျင်ကနေပြီးတော့ရရှိတဲ့ကိုယ်ဟာပြုံးပြရင်ပြန်ပြီးတော့မှပြုံးပြဖြစ်တယ်ကိုပင်ပန်းနေလို့သူများကအပြုံးလေးတစ်ချက်ပေးလိုက်တယ်ဆိုလို့ရှိရင်ကျမတို့အားဒီအပြေပဲရသွားတယ်ဘယ်အချိန်မှလဲဆိုတော့ကိုယ့်ရဲ့ crush ကကိုယ့်ကိုပြုံးပြတဲ့အချိန်မဟုတ်ပါဘူးလို့ချစ်ချင်းမြတ်တာနဲ့ပြုံးပြလိုက်လို့ရှိရင်လည်းအားရှိပြီးတော့မှအလုပ်တွေဆက်လုပ်နိုင်တာပေါ့အခုကြတော့ဒါပေမဲ့ကျမတို့အဲ့လိုမျိုးတကယ်ရခဲ့တယ်ပေါ့နော် crush ရရအိုးတနေ့ကိုပျော်ရှင်လက်ဆက်တက်ကြွပြီးတော့ဘယ် animal စီတွေဘာတွေမလို့ဘူးငယ်စဉ်တုန်းကပြောပါတယ်အခုကတော့မရတော့ဘူးလေ webinar ကိုကြည့်နေနော်အိမ်မှာအိမ်ကမျိုးသားကြည့်နေတော့လေအဲ့တော့ crush တွေတောင်ဆက်ပါပြီးတော့ပေါ့နော်ဆိုတော့ကြည့်လိုက်တယ်ဆိုလို့ရှိရင်ငယ်ကျမတို့ကအပြုံးလေးတစ်ချက်ကြောင့်လေအရန်ကောင်းတဲ့တုံးအားတွေရရှိခဲ့ဘူးပါတယ်ရရှိခဲ့တဲ့သူရှိလားကဲအပြုံးလေးပြုံးပြလိုက်တာနဲ့ကိုပင်ပန်းနေလို့ကိုပင်ပန်းနေလို့เนาะစကားတွေမပြောဘူးเนาะပတ်ဆက်နေလဲလက်ဆောင်တွေပေးတာမျိုးတွေမဟုတ်ဘူးเนาะအပြုံးလေးတစ်ချက်ကြောင့်ပဲကိုရရှိခဲ့တဲ့အပြုံးတစ်ချက်ကြောင့်အားတွေပြန်တက်ပြီးတော့အလုပ်တွေအများကြီးစူးစမ်းခဲ့ပြုရခဲ့ဘူးလေဆိုလို့ရှိရင် yes ဆိုရေးလာပြီကြာဘူးလားအဲကျွန်မပြောလိုက်တော့မှတတိတွေပြန်ရနေတဲ့သူတွေပါလေရှိလားမသိဘူးเนาะတိတ်တိတ်လေးတွန်းနေနေစားတဲ့စိတ်ဝင်စားပဲနဲ့ငယ်စဉ်လေးကိုငယ်စဉ်ဘဝတွေကိုပြန်ရောက်သွားအောင်မင်းငယ်တုန်းကအကြောင်းလေးတွေရရှိခဲ့ဘူးတဲ့အပြုံးလေးเนาะဘယ်သူဘယ်ကမှန်းလည်းမသိပါဟုတ်လား
ပြောင်းလဲတစ်ချက်ကိုရသွားခဲ့တာเนาะနောက်တစ်ခုပြီးတော့ဘာတွေရသေးလဲဆိုတော့ချီကျူးမှုတွေပို့တောင်ကောင်းသေးတယ်သူများချီကျူးလိုက်လို့ရှင်ပါမညာမနာမသိတာချီကျူးလိုက်ရလေရပြီတရရောက်ချီကျူးလိုက်လို့ရှင်အော်အော်တိုမက်တစ်မြောက်တော့မသွားနဲ့အောင်အချီကျူးလုံသူတို့ဆိုချီကျူးခံကျင်လုံးလို့ဆိုပြီးတော့တပဲတပန်းတွေအောင်ငါးတာလीတော်တယ်မှန်တယ်စင်ပြေတယ်ကောင်းလိုက်တာဘေးနားနေချီကျူးစေချင်ဘူးအဲ့ဒီ reinforcement ကိုတကယ်ကြိုက်လားမကြိုက်လားဆိုတာအဲ့ဒါဆို automatic မိုးပေါ်ရောက်သွားတယ်လို့ခံစားရတယ်လေကိုကိုရဲ့လောက်ရက်တွေပေါ်မှာသူများတွေကချီကျူးပေးလို့ရှိရင်အရန်ကိုသဘောကျတယ်အာချီကျူးမှုလေးတွေဟောတကအာယုံစိုက်ပေးတယ်ဆိုရင်ရောအိုးတခုခုလောက်လိုက်လို့ကို့ attention ပေးတာနဲ့ကိုမှလုံးလို့ကောင်းသွားတော့တာပဲကိုလုံနေတာလေးကို तू ကကြည်နေပေးတယ် तू ကအဲကိုလုံတာလေးကို attention ပေးတယ်အာယုံစိုက်ပေးတယ်ဆိုလို့ရှိရင်လေအရန်ကိုအလုပ်တရားလေးပို့ပြီးတော့မှပြပြပပနဲ့ဆက်ပြီးလုပ်ရအောင်ပေါ့နော်လုံလို့ကောင်းလာတယ်အဲ့ဒီ attention ပေးတယ်ဆိုလို့ရှိရင်အကိုလုံနေတဲ့အချိန်မှာအဲ့လိုမျိုးပြုံးပြတာလေးတွေတို့နောက်ပြသလို့ရှိရင်အာကိုလုံလိုက်တာလေးကို acceptance လုံလိုက်တာလက်ခံလိုက်တာကြော်သွားလို့လက်ခံလိုက်တာ तू ကကိုလုံပေးလိုက်တယ်အမကိုကမဟုတ်စားစေချင်လို့လေကိုကသူ့ကိုအဲ sorry အိမ်မှာပေါ့နော်မုတ်လုတ်စားတာတို့အိမ်မှာထမင်းနေပါတယ်လက်ဖက်ထမင်းလေးတုတ်ပေးလိုက်တာပေါ့ထမင်းလက်ဖက်တုတ်လေးလည်းရှိတယ်ထမင်းလည်းရှိတယ်ဆိုတော့လက်ဖက်ထမင်းလေးတုတ်လောက်လောက်ပါလေးပြင်ပြီးတော့သူ့ကိုသွားချိလိုက်တယ် thank you ပါဆိုလို့ရှိရင် oh ကိုလုတ်ပြီးတော့လက်ခံလိုက်တာ ਨੇ oh first time မှာ oh အရင်ရတာရှိသွားတယ်နော် social reinforcement တွေじゃအဲ့ဒီလိုမျိုးနောက်တစ်ထပ်မလုတ်ချင်တော့ဘူးလားကိုချက်တဲ့ဟင်းလေးကကောင်းလိုက်တာဆိုလို့ရှိရင်နောက်တစ်ချက်ပြီးတော့ကိုချက်ချင်တော့တာပဲဒါပေမဲ့ကျမတို့ပထမဦးဆုံးအချိန်မှာထမင်းချက်လိုက်တာတော့မကောင်းခဲ့ဘူးစုခံရတော့နှစ်ထပ်ပြီးတော့အိမ်မှုကိစ္စရမလုပ်ချင်တော့အဲ့နေရမမေ့ရပါတော့ကျမရဲ့မိဘတွေကလေအပြင်ကိုသွားနေကြတာအရန်မိုးရှုံနေပြီဒီချိန်ကြီးကအကြီးဆုံးဆိုတော့အငယ်လေးနှစ်ယောက်ရှိနေရလေအငယ်လေးနှစ်ယောက်ရှိတော့သူတို့ကိုကဟိုလောက်စေချင်တာပေါ့ကျွေးချင်နေပြီလေတခုခုလောက်ကျွေးရတော့မယ်တို့နောက်ကျနေတယ်လေအရန်နောက်ကျနေတယ်လေအဲ့တော့လောက်ရတော့မယ်ဆိုပြီးကျွန်မစူးစမ်းပတ်သက်တဲ့ထမင်းအိုးတွေပါတဲချလိုက်တာပေါ့နော်အဲ့တုန်းကတော့လျှက်စမီးတွေပါလည်းမရှိဘူးလေကျွန်မတို့ကတော့အရန်ခက်ခဲတယ်ကလေးတယောက်ဆိုတော့လေဟိုထမင်းကိုမီးတွေပါတယ်မှုေးပြီးတော့မှချက်ရတဲ့အချိန်ကာလကြီးပေါ့နော်အဲ့လိုမျိုးနေမှာဆိုတော့ခမင်းကလေချက်လိုက်တာပြဲသွားတယ်ဒီလားပထမအဦးဆုံးဆက်ချက်တဲ့ချိန်မှာမစိုးစမ်းကလေးချလို့မရအောင်ပြဲသွားတာပေါ့နော်အဖေကလေအပြင်ကပြန်လာတဲ့အခါမှာမမောပမန်ကြီးနဲ့ပြန်လာပြန်လာလဲလားခမင်းချက်တာလေတိလားဆိုပြီးတော့မှပြန်လဲတလိုက်ကောနင်းချက်တာလေဘလို့ဖြစ်နေတာတော့လို့အဲ့လိုပြောလိုက်တယ်ပေါ့နော်အဲ့လိုမျိုးသူကတော့မောပြီးတော့ပြောလိုက်တာပဲဒါပေမဲ့ကို့အတွက်ကတော့လေငါဟာတော်တော်အတုံးမကျတဲ့သူပါလားငါတော့အတော့မကြတာငါဒါလေးတောင်မှပဲမိဘတွေရောမကူညီနိုင်ခဲ့ဘူးငါကလေးတွေအတွက်ညီမလေးတွေမောင်လေးတွေအတွက်ငါဘာမှမလုပ်ပေးခဲ့နိုင်ဘူးဆိုပြီးတော့မှလုံးဝကိုစိတ်ပင်ပန်းခဲ့ရတဲ့အခါကျတော့ထမင်းချက်ရမှာတိတ်ပြီးတော့မပျော်ရွှင်တော့ဘောနော်ငါဒီလောက်ကငါနဲ့မကိုက်ဘူးဆိုပြီးတော့မှဖြစ်ခဲ့ပိုးတယ်အဲ့လိုမျိုးမဖြစ်စေချင်ဘူးဘောနော်ကိုတစ်ခုခုလုပ်ပေးလိုက်လို့ accept လုပ်လိုက်တယ်ဆိုလို့ရှိရင်တိတ်ကိုပျော်ရွှင်ခဲ့ရတယ်ရှင်ဆိုတော့ဒါကြောင့်ကျမတို့ကလေးလေးတွေကို social ကနေလဲ reinforcement နေရနိုင်နေအဲ့တော့အရန်ကောင်းနေကိုကိုတိုင်းနေလောက်ကြည့်ပါဆိုရှယ်ကနေပြီးတော့သူများတွေကိုပေါ့နော် smile လေးတစ်ခုတော့တော်လိုက်ကြပြီးရင်တို့ပိတ်ထားတယ်လေပစ္စည်းဈေးတွေပါလာလက်ဖက်ရည်တက်တော့တယ်သူကလာချရတယ်တို့အတိအမှတ်ပြုပေးလိုက်တာလေဂျေဆုနော်ဂျေဆုနော်ဂျေဆုပါနော်အဲ့တို့အဲ့ဒါဆိုလို့ရှင်ဟဲငါလောက်ပေးတဲ့အပြုမှုလေးကို तू ကဂျေဆုပါအပြုံးလေးနဲ့ပြုံးပြရတယ်လက်ခံပေးလိုက်တယ်ဆိုရင် तू လည်းတနေ့ကုန်ပျော်ရွှင်နေရောရှင်တကယ်မေးကြည့်တကယ်လုံးကြည့်လိုက်နော်ကို့ကိုလာပြီးတော့စားစရာချပေးတဲ့သူအဲ့စကားလေးတစ်ခုံးမပြောလိုက်တာသူတနေ့ကုန်လေထဲမှာလွင့်နေတယ်လို့ပဲအရန်ကုန်မှနေလို့ကောင်းစီတယ်ပြီးရင်ဈေးလေးဝယ်ပြီးွားလို့ရှိရင် thank you လို့ပြောလိုက်တဲ့အရာလေးပေါ့နော်ကျေးဇူးပါကျေးဇူးတင်ပါတယ်စိုက်ကားစီးတယ်စိုက်ကားစီးရတို့ carry စီးတယ်တို့အကုန်တစ်ခုခုကူညီတကားလေးဖွင့်ပေးတယ်တို့ဆိုအဲ့စကားလေးတွေကခလေး social ကနေရရှိတဲ့ reinforcement နေအဲ့တော့ကျမတို့လည်းကောင်းကောင်းမွန်မွန်ရရင်နေရတဲ့နဲ့သူများတွေကိုလည်းပေးမယ်ပေးမှာလားโอเคအဲ့တော့ကျမတို့ပေးကြရအောင်ကလေးတွေအိမ်စံပြင်ပြီးတော့ဖြေနိုင်တဲ့အပြုံးနဲ့ဟုတ်တယ်နော်လီလိုက်အပြုံးလေးတွေအပြုံးလေးတွေအားရှိစေတယ်ကျမတို့ကဲဒါဆိုလို့ရှိရင်ကျမတို့ကလည်းရခဲ့တုန်းကလည်းပျော်ရွှင်ကြည်နဲ့ခရရတယ်ဆိုရင်သူများတွေကိုလည်းပေးရမယ်အဲ့ဆိုရင် not a reinforcement ကိုတွားရအောင်ဒီတကတော့တုံကန်ပေါ့နော်တုံကင်ယူတာပေါ့ reinforcement ကဘယ်လိုမျိုးလေးဖြစ်မလဲဆိုတော့ဒီမှာကျတော့သူကချိုးတင်ပြီးတော့
ตัวโจทย์พี่เราชิวท่าโจทย์พี่เราเปย์ท่าจงเอาเลยมันเล่าขินเนี่ยก็โจทย์พี่เราเปย์ท่าอะไรสิ่งตัวเลยจงกินจงอยู่ท่าเราแล้วแต่ในแจมยาลุยอะไรไอ้เราจงกินเล่าท่าเราโจทย์พี่เรามาตัวกู reinforcement จงเอาเปย์ท่าเด็กเราจะมุ่งลู่จะเกลือเล่าอีกเส้นยีเลยอุบะมาเป็นลมยูเลสโลชิ่งเส้นหมอจะแข็งในลู่ที่ยาวเลยเส้นหมอจะมีแต่เช่นตัวสโลมีไอ้เราพี่เรามาเปย์ลมยาบุเข้าใจไหมล่ะโซบิออกมา reinforcement ก็ต้องรู้มีอะไรบุรีจ่อไล่ดาวชิจูรู้เลยมันเส้นมันเปียร์รับบุมันจะเข้มมาเลยก็จะมาว่าโจบิออกมามีเล่าไหนเนี่ยอาการส่งเล่าไหนไม่รู้ชงจีเนี่ยมีเล่าไหนมาวะอาการส่งพี่มาวะสเรตจงอาลีดีอาจารย์ก็เนี่ยมันเล่าขี้เนี่ยก็โจบิออกปีละพี่ต้องรู้สิแกนั่นสรุปสิมันเล่าขี้เนี่ยก็โจบิปีลูกยาตลอดพาลูกยาตีเลยสรุปสิตัวก็แล้วพี่ตัวลูกชิ้นเลยโจ้สาเกเรียาตัวเปลี่ยนพี่ตัวตีมาพี่พี่ตัวแล้วสาวตัวคู่คู่เปลี่ยนพี่ตัวตัวโจ้สาเกเรียสุดแล้วตัวจะมาดูเปลี่ยนพี่เล่เล่พี่ตัวตัวโจ้สาเกเรียเนี่ยก็มาชีเรียเนี่ยโอ้มาจะมาดูกันสุยาลาเรสอรี่โอ้สมัยพี่เด็กเลยโจลาลูกจะมาดูสุดปีไรจ้าเปลี่ยนเล่เล่จ้าจะลงยูรีนฟอร์ซเมนต์เลยลงลูกยาเลยสรองคุณอาจจะว่า positive reinforcement เนี่ยมาปาเกตนมโยรีบ่เนาะอะไรนี่กูจะมารู้เล่เล่บีดอเล่ reinforcement นี่เล่าจาเลยอะไรกว่าจะรอพาลงลุยาติเลย solution accumulation จะรู้สู้สังสู้สังทาระกลางนาลีเด็ดเจนเล่าหน้าเจนเล่าต้องเจนเล่าลีเจนเล่ามันไงนะว่าเล่าพูลาเราไม่ติดจะมารู้รอมันเล่าพูบ่เนาะจะรู้เอ็งเล่าเล่าลุชิงสมัยนี้ตะคุยามีอาจารย์ก็เนาะเองเราทุกคนสตาร์ลี่ตะคุยามีสตาร์งากูพี่ยังไปยังไม่โอ้กลางนาฬิกาพูดจะจงอาปีดาเข้าละไอ้เนาะเจลี่เป็นนักคุยตัวเราบาลีเนี่ยเล่ไปไม่ทำไมเจ้ามาเราจะมาเล่าแค่บุเรติละคลีเดียวเลยโอ้สตาร์งากูพี่ลูชิงชักเล่ลี่ตะคุยเนี่ยลาเลียไม่สโลเจียวจูดาเจงากูพี่มีดีเจงากูเยอะเออเล่ไม่พอเนาะเราอยู่ลี่ดีเล่าดูชิงตัวลี่ดีสาลี่มาเลยยี่ละลาชิงเจดลงบีเออนั่นก็ซาลิโตราพี่ลูชินเจ็ดลงปีเจ็ดงาลงปีบายาสติกายาและสาวยาอะไรอยู่ในดีปีบ่เนาะดัสลูชินเลยเลยเลยปีด่าเลยแล้วลูชาเลยอะไรก็จะรอเออจะมารู้บาลูปีเลยสระไอเชงโนปีด่าอับยันเลยเลยเลยจ้าบ่เนาะเลยเลยจ้าเลยสระก็เจตู่มาตู่ลูกเขยเลยกางจูเลยก็ลงกูจะมารู้ประกาศที่แบบก็กูปีไหนเนี่ยอย่างเนี่ยจะชัดเช่นเลยไปเลยจ้าชัดเช่นเลยไปเลยจ้าออกมาตู่อากูเล่าไล่เดียจู่เลยมาพยอทาวจู่จู่มาพยอทาวทำไมอากูตัวเล่าไล่เดียอยู่หมดเลยอาเชียนกังแต่ไงเจ้าตัวเนี่ยเพลไปไล่จ่าแต่ไงเจ้าทำไมเมาตัวหรือตัวเรียนเนี่ยชัดเจนแทบไปไล่จ่ารู้สึกชัดเจนเปลี่ยนมีออกมาเล็บไปไล่จ่าไอ้ชิงเล่าไล่จ่าอากูเล่าเดียอยู่หมดอากูชัดเจนเปลี่ยนมีสูบไปอ่ะอะไรมีอะไรเลยเล่าลุยอะไรอะไร reinforcement นี่ไปไล่ชิงฮะตัวรู้ตัวไอ้ยังกังสิเลยสรองเล่ามาละเนาะจังกินเล่าไหมเนาะโซเชียลบีบีทองกินบีบีนักกุศลตัวเมย์นับตัววีทีมยูเรียมาเนาะตาลีอาร์โอ natural reinforcement สรุปตัวก็จะบอกว่าใจเมย์เช่นนี้ละ reinforcement ก็สรุปเลยเป็นลมโยเลยสรุปตัวมา positive behavior หรือจะบอกว่าใจยานี่ละเพราะอย่างนี้เนาะจะบอกว่าใจยานโรลีพอรู้ตัวว่าเลยสูไอ้มาในไหนในไหนเจมส์ในเรื่องมีด้าสูเรื่องมาในยานในคลีเนี่ยเทรก้าปั๊บใช่ไหมเลยอันนี้เรื่องเจมส์ในเรื่องใส่แบบเช่นมาบ่ในไหนมันโมลินในสโลชีเงี้ยเงี้ยเจ้าเรื่องในจ่าเรื่องมีด้าสูเช่นเช่นคือเงี้ยในจ่าเรื่องที่เอากูที่เอาเรสเพคท่าเรื่องที่เอาอย่างไพรเวซีที่เอาก่อนหน้าเลยไปเลยไอ้หลงมือเช่นเช่นมีจ่าเรื่องเนี่ยพ้องนั่นนี่เลยคลีเรียห์อ๋ออะไรส่วนตัวก็ตัวอย่าง behavior ก็เลย positive behavior ในยานในมาบ่ตัวว่าตัวกูอัลลูนในยังกูตู้ใส่เทมากูยิ่งจะบีบอ่ะตู้ยัดด้วยในการนี้บีบอ่ะแต่ภาวะอาจารย์อารมณ์ใจกูปีนี้อ่ะเล่าไหนเนี่ยสิไอ้ลมยนต์ natural reinforcement นี่เลยใช่ไหนเนี่ยบีบอ่ะ inter social interaction ตู้ยัดมีตาสูเรียมาแบบพี่พี่ตู้ยัดตั้งเงี้ยจริงเนี่ยจ่าเรียมาแบบพี่ปอนอ่ะตู้รู้เรื่องนี้พาเราจ่าเลยสิรอก็ง่ายมั่วพี่เขาสุดสั่งจ่าเลยที่แบบก็คลีอะไรอารมณ์อยู่ positive behavior ใช่ไหมที่แบบก็คลีอะไร positive behavior ใช่ไหมตัวตัวอ่ะ changing อัพยังอะไร timing ตัวยังไหนเลยก็งั้น reinforcement นี่เช็ดตัวอยู่ถ้าจะเต้นจ่อเลยตัวตัวปังจ่าเลยปังพัดจ่า first friend นี่จังหวะเดียวสิ่งที่บอกได้ยินได้ใส่เนี่ยจังหวะเดียวก็เลยน่าเล่นบุรีชิจ่าเลยอารมณ์อยู่นี่ด้วยกันตัวตัวปังบีดออกมาก็งั้น reinforcement นี่เช็ดบีดอ่ะสาตัวตัวเล่าจ่าเลยสาดูเล่าจ่าเลยสบายจู่ๆซีจ่าเลยจะตามจู่ๆย้ายจ่าเลย
တငယ်ချင်းရေလုံမယ်လေအေးတငယ်ချင်းရေ yes ဘသူမှတုံ့ပြန်ပေးကြမလို့ကြည်ကြည်ကြဲကြဲတုံ့ပြန်ပေးသွားတာမျိုးတစ်ခုမှမရှိဘူးဒါပေမဲ့သူ့ရဲ့သဘာဝအတိုင်းကိုကသူ့ဟာသူ natural reinforcement ဖြစ်နေတာဒါမျိုးကတော့အဲသူ့ရဲ့မိသားစုနဲ့ပတ်ဝန်းကျင်ကနေပြီးတော့ရရှိလာတဲ့တကြောင်မလို့ကလေးတိုင်းကတော့ရမှာမဟုတ်ဘူးအဲ့တော့ parents တိုင်းကောက်ကောင်းနဲ့ကြီးပြင့်လာရတဲ့ကလေးတွေဆိုရင်တော့ဒီလို reinforcement က auto ပါလာမှာအဲ့လိုမျိုးကလေးတွေကြီးပဲအများနဲ့ရခဲ့မယ်ဆိုဘယ်တော့ကောင်းနိုင်မလဲနော် natural reinforcement ကောင်းပြီးသားကလေးတွေလာရခဲ့ရင်တော့စတင်ကြေးရတကယ်ကိုပျော်ရွှင်ကြည်နူးစရာအဲ့လိုဖြစ်ပေါ်တော့ဘသူတွေမှတောင်းမရှိနေသေးတာမိပါတွေပဲအဲ့တော့ parent တွေကိုတကယ်လို့ psychology နားလည်သွားပြီဆိုရင်လေ psychology နားလည်သွားပြီဆိုလို့ရှိရင်မိဘတွေကိုတကယ်လို့ကပြန်ပြောပြနိုင်ပြီလေဒီလိုမျိုးလုပ်ပေးတယ်နဲ့ဒီလိုမျိုး parent ဆိုင်နဲ့လုပ်တဲ့နဲ့ဒီလိုမျိုးဆက်ဆောက်တဲ့နဲ့ဒီလိုမျိုးဆိုဒီလိုအပြစ်တွေဖြစ်မယ်ဒီလိုလုပ်ရင်ဒီလိုမကောင်းတာတွေဖြစ်မယ်အဲ့လိုမျိုးကကိုများများပြောနိုင်ခဲ့မယ်ဆိုရင်မိဘတွေကတော့အိမ်မှာသူတို့ကူညီပေးလိုက်ကျွန်တော်တို့စာပဲကောင်းကောင်းတင်ရပြီလေဒီလို natural reinforcement ကြီးအရာနဲ့လာကိုကကောင်းကောင်းမွန်တယ်သူတို့ချင်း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 နဲ့စာတွေလုပ်ကြကြိုးစားကြဆိုဘလောက်တက်တာလဲစာပဲတင်ရတော့မှာစိတ်ကိုပြင်စရာမလိုဘူးအခုကတော့စိတ်ကိုလည်းပြင်စာလည်းတင်းမောလိုက်တဲ့ဆရာမတွေဟုတ်လားစိတ်ကလည်းပြင်ရသေးတယ်သူတို့မပါတယ်ဖြစ်လာမှမသိသူတို့မှအိမ်မှာစိတ်ပြင်းမှန်းခဲ့ရတဲ့အရာတွေလည်းတင်ပြီးရပြင်ရသေးတခါစာလည်းတင်ရသေးမောလိုက်တာရှင်မိဘတွေသာကောက်ကောက်မှုမှုအိမ်ကနေသာ parenting ဆိုင်ကောက်ကောက်နေတဲ့ပြုစုပြောထောင်ပေးနိုင်ခဲ့မယ်ဆိုရင်ကျမတို့စာလေးပဲကောက်ကောက်တင်ရမှာပေါ့စာကောက်ကောက်တင်နိုင်ကလေးတွေကလူတော်လူကောင်းတွေဖြစ်ပြီးအကောလုံးအောင်မြင်ပျော်ရွှင်တဲ့ကလေးတွေဖြစ်ပြီးအခုတော့ဖြင့်ကျမတို့မှအကုန်လိုက်ပြီးတော့ပံ့ပိုးပေးရတယ်နော်ဒါကြောင့်ပြီးတော့အများကိုလောက်ရတဲ့ခါကျတော့အဲလမရထမရတော့ဟုတ်တယ်ကျမတို့ကအများကလေပြီးတော့တစ်ယောက်တစ်ယောက်ဝမ်းမိုင်ဝမ်းလည်းမို့လို့ကိုသားသမီးဆိုကိုတစ်ယောက်ကတစ်ယောက်ကိုတင်တာလေသားသမီးရဲ့ဘလုံးဆုံးပဏ္ဏယောက်လေအခုခင်မှာတော့200 300တက်ပုံမွေးနိုင်တော့မွေးနိုင်လေဆိုလို့ရှိရင်တော့ကျမတွေ့တယ်ဝင်နိုင်တယ်ခုနှစ်ယောက်နဲ့တစ်ပိုက်သိလားဘယ်လိုမျိုးတော့လုပ်နေလဲတော့မသိဘူးကျမ Facebook မှာလား TikTok မှာလားတွေ့လိုက်ပါသေးခုနှစ်ယောက်နဲ့တစ်ပိုက်ရှိနေတဲ့ကလေးမလေးအိုးပြဿနာပဲဘယ်လိုမျိုးတွေ parents နိုင်နေတဲ့လက်ချင်မလေးလည်းတော့မသိဘူးလောလောဆယ်တစ်ယောက်တော့မှမနေထိနေရတဲ့မိမိတွေပါလားနှစ်ယောက်ဆိုတော့တော်များနေပြီသူတို့အဲ့ဒီတော့တစ်ယောက်နှစ်ယောက်ကလေးပဲလေအိမ်မှာတင်ပေးလို့ရှိရင်မကောင်းဘူးလားစောင့်ရောက်တဲ့အခါကျတော့ရောက်350ဆရာမတွေကထိန်းရတာလေပို့တောင်ခတ်သေးတယ်ဒါပေမဲ့စူးစမ်းပြီးကျွန်တော်တို့ဆရာမတွေကဘလောက်တနာစရာကောင်းလဲမောလိုက်တာပင်ပန်းလိုက်တာစိတ်ကိုပင်ပန်းရလို့ကိုမလေးထမင်းဆိုင်မပါထမင်းဆိုင်ကိုထမင်းဆိုင်ကိုစားဖို့ထည့်လာတယ်ခလေးရဘေးဦးလေးတစ်ချမ်းနဲ့မဝအောင်ထင်လို့ရှိရင်ဘာလုပ်လဲအငတ်ခံပြီးကျွေးရပြန်ပြီကိုသားသမီးလည်းမဟုတ်ဘယ်နဲ့မကျွေးကိုမကျွေးကြတော့တခါတလေကြာရင်ကိုလည်းစားကျင်တယ်လေကိုအမေရဲ့တိမဲဆိုင်ကောင်းမလဲဒါပေမဲ့လေကိုကဆရာမဖြစ်နေတော့လေကျွေးရအဲ့ဖြစ်မယ်ဆိုလို့ရှိရင်မိဘတခါလေးဘဲဦးတစ်ချမ်းနဲ့မလောက်လောက်ဘူးထင်လို့ရှိရင်တခြားဟာတွေနေဖက်ပေးပေါ့ထမင်းလေးကိုစီလေးနဲ့စနေနဲ့စီလေးနဲ့ဆိုစီချက်ကလေးဖြစ်တော့အဲ့ဒါလေးနဲ့ထမင်းလေးနေပေးအော်အရသာလေးမြေပဲလေးထည့်လိုက်ဒါဆိုလို့ရှိရင်မြေပဲလေးဘလောက်ဘူးထည့်မလဲတရားဘလောက်ထည့်လိုက်ပေါ့နည်းနည်းလေးပေါ့ပြီးဘဲဦးတစ်ချမ်းနဲ့ဆိုရင်ဘဲထမင်းလေးနဲ့ဘဲဦးလေးနဲ့ဆိုဘုမကောင်းလားဘဲရလားထမင်းကိုဒီတိုင်းပဲထည့်ပေးလိုက်တယ်ဘဲဦးတစ်ချမ်းနဲ့ကဲစားကျမတို့ကအမြင်မတော်တော့လိုက်ကြွေးနော်မိဘတောင်မှနေနိုင်သေးတာပဲကိုမွေးထားတဲ့သားသမီးရောနော်မိဘတောင်မှလှုပ်ပေးနိုင်သေးတာပဲထားနိုင်သေးတာပဲတခြားတို့ထားလိုက်တော့ကျွေးမနေနဲ့ဟုတ်လားကိုလည်းမွေးထားတာမဟုတ်ဘူးလေမနေနိုင်ဘူးတခြားတွေမနေနိုင်လို့အကုန်လုံးလက်သေးတွေကြီးအစ်စ်လိုက်နဲ့ယောဂရမယ်ဆိုတာကိုလေတိတော့လက်သေးညှက်လာခဲ့လို့ပြောတယ်ရလားမရတော့ဘာဖြစ်လဲကိုကကိုပဲလာလာဆိုပြီးညှက်ပေးလိုက်ရတာနဲ့ကြီးလာကျမဆိုလေကိုရန်ဆန်တန်းနေတင်ရတဲ့ထပ်ပြဆရာမလို့တော့ကဘာလို့ရလဲဆိုတော့စိတ်ကလေရော့လက်သေးညက်ပါဆောင်ထားရတယ်ညှက်လာဖို့ပြောလဲမညက်တော့ရော့တခါတည်းညက်အပြစ်ပေးတဲ့စစ်မနေတော့အောင်လက်သေးတွေပါလေစစ်တယ်စစ်တော့ရိုက်တယ်ရိုက်တော့ဘာဖြစ်လဲအိမ်မှာလက်သေးညက်မရှိတော့လက်တွေကိုဒီလိုမျိုးတွေကိုက်ပြီးဖြတ်ပလိုက်တော့ပြီးသွားလက်သေးညက်ကိုအိမ်မှာမရှိတာလေမရှိတဲ့ကလေးကညက်ကိုမလာတာမဟုတ်ဘူးမရှိလို့မညက်တာဘယ်လိုလုပ်ရမလဲမသိတာအဲ့တော့ရိုက်တော့ဘာထူးလဲမရိုက်အောင်လို့လက်သေးတွေအဲ့လိုကိုက်ပြလိုက်တော့လက်သေးတွေជីတိជីတိဖြစ်ပြီးတော့ဗစက်ထဲတွေပိုပိုးမဝင်လားအဲ့လိုရိုက်နေမယ်အစားအပြစ်ပေးနေမယ်အစားလက်သေးညက်ပေးပြီးသွားညက်လိုက်ပါလားဒါမင်းညက်ပြီလားသွားညက်မရခသေးရဲ့သူဒီမှာလက်သေးညက်ထားထားလေးလာယူညက်ဘာမို့လက်သေးညက်ကလေးတရားတစ်ခုအပိုင်ပြီးလိုက်မင်းလက်သေးညက်ကိုတိန်းတာဘာမို့လို့ရှင်လဲဟိုဘုံမိုင်ထားလို့မရဘူးလေတကူကြီးသုံးဆိုတော့လက်သေးညက်ကလေးကိုလော့ညက်အဲအဲ့လိုမျိုးညက်ခိုင်းလိုက်တယ်ဆိုလို့ရှင်သူတို့တွေကတကယ်ကိုအဲ့ဒါဆိုအကုန်လုံးပြေသွားပြီလေဘာဖြစ်လို့အတင်းအဓမ္မရိုက်နေတော့မှာလဲနော်လက်သေးမညက်လာလို့ရိုက်နေမယ်အစားတစ်ခုဝယ်ပေးလိုက်လေ3,500ပေါ့အရင်တုန်းကဈေးပြောရပါလေအခုကတော့မသိတော့အဲ့တော့ဝယ်ပေးလိုက်တခါဝယ်ပေးလိုက်တသက်လုံးတခြားတိမ့်ထားခိုင်းဒါမို့လို့ရှိရင်ကိုကကိုတိမ့်ပေးထားနောက်တခါကျရင်ကိုကအဲ့ဒါလေးပေးလိုက်ရိုက်နေမယ်စားအဲ့ဒါလေးပေးလိုက်အမြဲတမ်းလက်သေးညှက်ပြစ်သွားတယ်မလားသဘောတရားတွေပြောင်းရအောင်
ပြစ်တွေပေးမနေကြနဲ့တော့ဘာဖြစ်လို့လဲဆိုတော့အဲ့လိုမျိုးဖြစ်ရတဲ့အကြောင်းရင်းနဲ့အကောင်မှာဖရန့်နေကြမယ်ခလေးအပြစ်ပေးတယ်ခလေးကညိုက်ဆိုလဲခံရမှာပဲညိုက်ရင်လည်းခံရမှာပဲသူ့အပြစ်မှာမဟုတ်တာလက်သေးကိုပုံမှန်ညှက်ရမယ်လို့တင်မပေးတဲ့ပြစ်မိပါကျမကတော့အဲ့လိုပဲစိတ်ဆိုးတယ်ခလေးတို့ကျမစိတ်မဆိုးဘလို့နည်းရမှာဒေါသမထွက်နိုင်ခလေးတွေကမှားတယ်ဆိုတာမရှိဘူးခလေးမမှားဘူးမိဘတွေပဲအများကြီးမှားနေတာကဲတာဂက်တွေတက်ကုန်မယ်ဒီချန်ဒီစိတ်ဆိုးလိုက်မရတော့ဟုတ်လားခလေးမမှားဘူးလေစိတ်လိုက်အပြဿနာတစ်ခုရဲ့အရင်းမြစ်ကိုကြည့်လိုက်လေခလေးသမီးကောင်အောင်မစားဘူးတဲ့ကျမတို့မူသူကြောင်းမယ်ခလေးသမီးကောင်အောင်မစားဘူးတဲ့ပြောလိုက်တယ်အဲ့ရကျမကဘသူ့အဖြစ်လဲကြည့်လိုက်မိဘအဖြစ်ဘယ်လိုကောင်းအောင်စားမလဲလက်တန်းလောက်ရှိတဲ့လူကလေးကိုတုံးတင်တဲ့လူထမင်းကြိုင်နေမှာထမင်းအပြစ်ထည့်ပေးလိုက်မှာတော့အိယာမကြိုင်ဘယ်လိုကောင်းမှာကောင်းအောင်မစားတဲ့ကလေးအပြစ်လားအများကြီးထည့်ပေးတဲ့မိဘအပြစ်လားအဲ့ဒါလည်းမိဘအပြစ်ဘာပြဿနာပဲကြည့်လိုက်ကြည့်လိုက်မိဘအပြစ်ကြီးပဲကျမကတွေ့လာတယ်ကလေးကစိုးတယ်လို့ကိုကျမတို့မမြင်တော့အဲ့ဒါကျမကစိတ်ဆိုးလာပြီကကြောင်းနေဖွင့်ရလေးတတော်ကိုစိတ်ပင်ပန်းရတယ်ဘာဖြစ်လို့လဲဆိုတော့မိဘတို့စိတ်တွေညှဉ်းလုံးလို့စိတ်တော်ဝလုံးလို့ပြောလို့ကလည်းမရမိဘတွေမှာလေဟဲ့ကလေးကိုဘာတွေထည့်ပေးတာလဲခင်းနေဆိုလို့ရှိရင်လည်းလေဝယ်ဆိုင်ရဝယ်ပြီးတဲ့ဟင်းနေထည့်ပေးတဲ့အသားတော့နှစ်တုံးဖဲ့ရွက်မပေးလိုက်တဲ့ခါကျခလေးကနှလုံးနဲ့နှစ်တုံးနဲ့ကုံသွားဟင်းနှစ်တုံးကထမင်းနှလုံးနဲ့ပြီးတော့ထမင်းကသားထမင်းစားလေဆိုတော့တကယ်သားမှာဟင်းမရှိတော့ဘူးတကယ်အဲ့ပြဿနာဘလို့ရှင်းမလဲနည်းနည်းပေါ့ကကြီးလေးပါလေးနဲ့ညှက်ပေးလိုက်မယ်ဖဲ့ရွက်လိုက်မယ်ဆိုလို့ရှင်ခလေးကသူ့တတုံးတလုံးစားတတ်တာပေါ့ခလေးကမစားတတ်ဘူးလေပြဿနာနော်ပြီးရင်ထမင်းကြိုင်လေးတသိလေးကိုလေအပြည့်ထည့်ပြီးတော့လေခလေးကိုထည့်တယ်ခလေးကငယ်လို့ခမင်းတိုင်လေးကိုချစ်စရာကောင်းတသိလေးထည့်ပေးတယ်လေကိုကကိုအရင်စားကြည့်လိုက်လို့ခမင်းတိုင်တသိလေးကိုဇွန်းနဲ့နိုင်လဲနဲ့ကောတစ်ချက်နိုင်တစ်ချက်ဖောက်မှတစ်ချက်နိုင်တစ်ချက်ဘေးတွေရှန်ကြအဲ့လိုမဟုတ်ဘူးလေခမင်းနဲ့နဲ့လေးကိုဂျိုင်ကြီးကြီးထဲမှာထည့်ပေးလို့ရှိရင်ရောအဆင်မပြေဘူးလားသဘောတရားချင်းအတူတူမဟုတ်ဘူးလားဒီခမင်းကိုဒီဂျိုင်နဲ့ထည့်တာခလေးလွတ်လွတ်လပ်လပ်မစားရဘူးလားကျမတို့ဆိုဇလုံးနဲ့စားရင်ပိုးတောင်ကောင်းသေးတယ်ဖိမ့်ကြတော့ဘူးလေပကက်တသိလေးနဲ့မှစားတော့မခတ်ဘူးလားကိုကိုတိုင်းနဲ့ထမင်းကြိုင်ထည့်တော့တသေးလေးချစ်စရာကောင်းတာတော့မှန်နေစားရင်ဘလောက်ဒုက္ခရောက်လဲသိရဲ့နော်ကိုကိုတိုင်းနဲ့သိရဲ့လှလို့သာတဲ့သွားတာကိုစားရင်အမလေးမဖက်ရဟိုနားလေးကတ်နိုင်ဒီနားလေးကတ်နိုင်တယ်အဲ့ဒါယူဇလုံးနဲ့ထည့်ပြီးအဲ့ရပါရနိုင်စားရရင်ပူမရှင်းသွားအောင်လားကဲဘလောက်ကောင်းလဲအဲ့ဒါဘသူ့အပြစ်လဲပြောလိုက်ရင်ပြီးပါလေကနည်းနည်းလေးစဉ်းစားဖြစ်တတ်ပါဘောအဲ့လိုမျိုးတွေဖြစ်လာတဲ့ခါကျတော့တကယ်လို့သာမိပါတွေအားလုံးက parents and lady ကိုနားလေပြီးမယ်အားလုံးသာသူတို့ဘက်ကကိုယ့်ရဲ့သားသမီးတဦးလေးမွေးတဦးနှစ်ဦးမွေးနှစ်ဦးကိုတရားကြည့်ပေးနိုင်မယ်များလို့မကြည့်နိုင်ဆိုဘာလို့မွေးလဲဟုတ်တယ်မလားညာလို့မကြည့်နိုင်ကျမတို့ကသားသမီးများတယ်ဆိုဘာလို့မွေးလဲမိဘဖြစ်ပြီဆိုလို့ရှင်ဒါတွေလုတ်ပေးရမှာပေါ့မိဘတာဝန်ကျင့်ကြတယ်ဆိုထမင်းကျွေးရုံနဲ့ကြည်တာမှမဟုတ်တာနော်အဲ့လိုမျိုးရှိရလေအဲ့တော့မွေးမနေနဲ့တော့မွေးမယ်လို့စိတ်ကူးတယ်ဆိုလို့ရှင်တေချာပြင်ဆင်ပြီးပြီဆိုရင်တေချာပြင်ဆင်ပြီးပြီအားလုံးကိုလုတ်ပေးနိုင်ပြီဆိုမှမွေးမွေးပြီလို့ရှင်လည်းကိုအညာကိုတယောက်တယောက်ကိုဟာကိုကြည့်ပေးကျောင်းမဆရာမအစားပဲတင်ပြီဆိုရင်ဘလောက်ကောင်းလဲအခုတော့အကောင်လုံးလိုက်ပြုတ်ပြင်ပေးနေရတယ်အယံပင်ပန်းနေနော်ဆရာမဖြစ်ရတာလေဒီချိန်ကာလမှာပူတောင်းဆိုသေးတယ်ဒီချိန်မှာမိဘတွေကအချိန်မပေးနိုင်တော့ပို့တောင်းမှပဲခလေးတွေကလွတ်လပ်ပြီးတော့ပျက်စီးချင်တိုင်းပျက်စီးလို့စိတ်တွေမှာလွင့်နေတာပို့ចောင်းရောက်လာလို့ရှိရင်ကိုကပင်ပန်းခံပြီးတော့ပြန်ပြင်ဆင်ပေးရတယ်โอเคအဲ့တော့ကျမတို့ရဲ့ခလေးလေးတွေကိုအကောင်းဆုံးနားလည်စေချင်တယ်ဆိုလို့ရှိရင် teacher တွေက child psychology ကိုအပြည့်အဝ course အပြည့်နားလည်အောင်လုပ်ကြမယ်အဲ့တော့ပထမဦးဆုံးအဆင့်အနေနဲ့နားလည်အောင်အရင်လုပ်ပြီးသွားလို့ရှိရင်အဲ့ဒီကိုသိတဲ့အကြောင်းအရာတွေအကောင်းဆုံးကိုမိဘတွေကိုရအောင်ရှင်းပြောတာပြောရတာအားလေးရနေလျှော့သွားပြီဘာဖြစ်လို့လဲသိတာသူများ share ဖို့နေတာကိုယ့်အမျိုးတောင်ကိုပြောမရဘူးသူများပြောဖို့နေတာနော်ဟုတ်လားသူများနေတာကိုယ်စကားနော်တချမ်းအညီပြောရင်အကုန်လုံးကောင်းလိုက်တာတချမ်းအညီပြောလိုက်တာလေအကုန်အဆင်ပြေသွားရောကျမတို့ကလေးနဲ့သားသမီးအဆင်ပြေသွားပြီကျမကလေးလေးတချမ်းအညီပြောတဲ့စကားကိုလုံးလိုက်တာအေးအဲ့လိုမျိုးကျေးဇူးတင်လို့သူတို့မှသိလားအေးကိုယ့်အမျိုးပြောလို့ကိုမရဘူးတခါလည်းမပြောရင်နှစ်ခါလည်းမပြောရင်ကြောက်နေရပြောလေတုံရင်ကတုံရင်ကမလို့လုံးလဲအဲ့လိုမျိုးလူတွေလည်းရှိသေးတယ်အဲ့တော့ကိုပြောလို့တဲ့တဲ့သူပဲကိုပြောရတာပေါ့ပြောတော့ပြောကြည့်ရအောင်ပေါ့နော်ဒီလိုလေးမလုပ်ပါလားသားသမီးဒီလိုလေးလုပ်ပါလားဒီပဲဆိုရင်ကြောက်ထားလို့ရနေပြီလေအိမ်မှာထားတော့ကလေးကဘလို့လို့အဆင်ပြေမလဲဒါလေးလုပ်ကြည့်ပါလားကျွန်မပြောတာလေးဒီလားကျွန်မတွေ့ခဲ့တဲ့အမျိုးပေါ့နော်အမျိုးတော့အဲ့လိုအတိပေါ့သူကလေကလေးကဘာလုပ်လဲဆိုတော့အဲဆက်ခုံကြီးလေဆက်ချုပ်တဲ့ဆက်ခုံကြီးလမ်းလိုက်ပေါ့မှာထားထားလားတခြားနေရာမှာမဟုတ်သူကအဲ့မှာတုံးလုံးရမယ့်နေရာမှာထားတာအဲ့အိမ်မှာကလေးလေးကလည်းအများတန်းရှိတယ်အဲ့ဒီကလေးကနေတနေ့ကိုဘယ်နှခါတိုက်နေလဲမသိဘူးအဲ့ဒီဆက်ခုံရဲ့ဇောင်းနဲ့ကားလေးတွန်းလိုက်ခေါင်းဆောင်လိုက်ခုံထဲယူလိုက်ခေါင်းဆောင်လိုက်ခဏပြီးခဏတိုက်တယ်ကျွန်မခဏလေးတော့တော့နှစ်နာရီလောက်ကြာမယ်အမစကားပြောနေလို့လေအမသာစကားပြောနေကျွန်မနားထောင်နေကြည်နေနေ
จะว่าเลยคลีสีนี่นะคลีแบบนี้นะวันนั้นกูอะไรเสียมาสุดเลยจีนะตัวอะไรข้างในใจเหมือนจะมาใส่โซ่เราวันนั้นทีแรกเราคลีใจเนี่ยโซ่ใจไรก็เรียกเย่นะคะนั่นนี่เจอเราชีวิตอะงูแล้วงูแล้วงูจะมาแบบงูนี่เลยคลีงูเลยโซ่ถ้าใจในใจเลยไอ้สักคงเนี่ยเลยบลูพี่นั่นก็ที่สักคงอยู่เลยนาร้องเมดที่สักคงเมตาลีงูนี่เราใต้สักคงอยู่ใจสักคงอยู่ใจเราบาดเจ็บเลยสักคงอยู่ใจเราสักคงเนี่ยนาละตีละตีตัวละช่วยไปตัวละมาตั้งกลางเว็บมีมาละเขาพูดเลยเขาเรียนไอ้นั่นเนี่ยงูขนาดเนี่ยสังเกตไม่เล่าหนิเขาเรียกการในสอนนี่ไอ้แรงจริงๆเลยๆไอ้จริงๆเลยๆสอนนี่ถ้าใจเดือดทั้งงูเดี๋ยวขอไปอันนี้สอนเลยไอ้ที่สักคงเรียนเนี่ยเรื่องช่วยอะไรไม่ยากละเขาเรียกยินดีอะไรสักคงไอ้จะอากูไม่ชอบนี่เลยอากูชอบละนี่ไอ้เนี่ยสักตัวมาไม่ขอบุตรได้ไหมเอ็มาเปียวไอ้บรรยาตีบูบอเนาะอะไรมีอะไรเรื่องเตะหาลีชอบเลยสักตัวมาไม่พอจ้าเนาะต้องลงยาดิฉันนี่ยาช่วยลีไอ้อันนี้นอกจากจริงชัดตัวเปียเนาะเลยเนี่ยบอกไปสักชอบเลยนอกจากที่เราจะได้กลับมาจะมาชัดตัวเลยไอ้เนี่ยมาอันนี้ของมันชี้นี่ตรงไปแต่ไม่เขาเรียกยันดอกตายมาใจดอกเขาเรียกนั่นในการในต้องเนี่ยจะตัวอะไรเข้ามาโกกากระซักชั้นมันยิ่งใส่ยาส่วนไอ้ไอ้ยาไอ้น้าเจ้าอีกครั้งเรียกง่วงมีทวดแต่ตัวเลยไอ้เนาะแต่ชั่วไอ้ยาเลยอะไรมาสู้เราไม่สู้ค่ะหรือ resilience หรือแจ้งแข็งใจใส่ในส่วนไอ้ยาเลยตลอดกลางตาไปจะมาดูไหนเดี๋ยวเฮ้ดูแต่ตัวเราค่ะจะมาตุลุอารมณ์ตีได้เลยจะมากูตีได้ดาวเนาะที่คลีนี่ไปดีนี่ยาไปจะเป็นแม่อะไรเช่นนี้กูตู้จอลงในหน้าไปคลีลงมาเข้ามาได้ต่ออากูตัวจริงเล่นนี่พี่ไปจะเนี่ยจะเอาไปอากูตัวจริงเนาะอะไรนี่ยาก็ตัวลดน้ำลดตัวเราไปเจ็ดยาเกอะไรเราที่เอามาไปนี่ยาไม่ช่วยรู้สิไอ้เราหน้าเดียวทำมวยลาลูเชนเนี่ยถ้าใจจะเอามาไปสรอถ้าใจจะเอามาไปพอเนาะไอ้นี่ยาไปสั่นแล้วไปว่าที่ชี้นี่เอามาไปสรอแต่ชุดตัวอายาริกามีบารีมันมีจ้าละล่ะมันมีจังสังยาละมีอย่างมันไม่จีจัดละกูไม่ตีหรอกกูสรอเนาะไอ้เราไอ้ยาลีดีกว่าที่ใช้รู้กาลีน้าเลยแกไม่สรุปสิเป็นแบบไหนเนาะจะมาจบยอมไหมใช้ไซโคโลจีคลาสกูไลน์ปั๊บที่มันอะไรดีล่ะใส่เป็นแบบอะไรเนี่ยแต่เนี่ยพี่แต่เนี่ยจะมารู้ใช้ไซโคโลจีคลาสพี่ตัวรู้สิเนี่ยใส่มาแล้วเป็นแบบจ้าเลยสรอเลยเย้เย้เลยถามอยู่แต่เนี่ยปีตัวบาบีกุนซีอยู่ tomorrow บาบีอะไรมันหลงทำไมถึงเช่นนี้อะไรอยู่ไลน์ยันนี่ตละดีนะไลน์ยันนี่ตละซีอยู่ tomorrow บาดิเจอรู้เย้กุนไหนเนาะอาจารย์ปีเนี่ยบีเลยไลน์ยันนี่ละเย้เย้เนี่ยทีมาทีมาช่วยอะเบรกไว้เราอย่างนี้แม่มาดูเดบัตเดียวปัดอ่ะเมสินบอกว่ากันในอาเดบัตเดียวปัดบีใส่เงินเปลี่ยนเลยบีเย้เนี่ยไอ้ตอนเช่นเดียร์ลูกเดียร์เลยเปลี่ยนเชื่อด้วยถ้าสูงมีเดนิโอบาพิจูได้บอเนาะเรื่องพี่อยากได้คำมาไอ้ดอกมาเริ่มเนี่ยเปลี่ยนมีอัตติเด็กเวลาจ้าเชื่อรู้พี่มาสัตว์ด้วยจ้าเราไม่ได้อ่านออกมาสมมาเลยเปลี่ยนมีอัตติเด็กเปลี่ยนเวลาจ้าอันนี้เราที่กูมาอัตตุวิเดียละอ่ะกูอาจารย์กูตุวิเดอกูและชิมีเนี่ยคลีเดจาวตุวิเดปองยิ่งจะมามีบุได้คลีเดจาวตุวิเดอันนี้ก็กูเนี่ยเปลี่ยนวินาศสัตว์เป็นนายชิมีแล้วอารมณ์อยู่คลาสมาซึ่งจะด้วยเขายาเลยพี่เราอันนี้ด้วยแก่อาจารย์นี่กูเปลี่ยนมีเราแชร์ริ่งอันนี้เนี่ยครูเดี๋ยวมาเปลี่ยนแชร์ยาจ่ายเลยอันนี้อารมณ์อยู่ลูกเด็กคลาสตีเราชีเดชรู้เส้นเวลาลูกชิ้นละแกถ้าเป็นแม่ครูเจ๊ครูเจ๊นี่ก็ตลบไปจ้าอยู่จีรบิวเงี้ยเงี้ยไม่เลยมันจะเก็บเยอะเราเว้ยเพราะเราด้วยเงี้ยเนี่ยเลยอาจารย์เนี่ยเปลี่ยนจัดตัวเราแล้วต้องจะเลยจ้าฟีดแบ็กเบี้ยเราพาเบี้ยเลยดีนะเพื่อนในยูทัสเซนจะไล่ตาติเชนแต่แดนเบสอากูส่งเบสเอียบไปเนาะเขาเจนเนี่ยจะเพสไปละเลยมันตีหรอขนาดนี้มาเปลี่ยนจริงส่วนแดนพี่แดนพาเบี้ยตอนเราแดนพี่ตัวลูกเชนจะขาดเบี้ยเราพี่บ้านอยู่ที่เซนจะไล่ตาเขาเจอสอรี่อารมณ์อยู่ไปแล้วถ้าเกิดแดนพี่ตัวเราพาเบี้ยเราพี่บ้านอยู่ใจเองก็มาไปเขาไปเลยส่วนเขาจะเกี่ยวกับมาในแคนซานี่อะไรแคนซาเจ้น้องเชลูเชลูเล็บเช่นนี้มาไอ้เราเชลูว่าใช้สกุลจีอพีว่าจะเอาน้าเลี้ยงกูกูได้โจ้สาปีเอ็ดอีกอย่างเพื่อนนี่ตีเอาเช่นอะไรสุดตัวประกาศเลยกูกูนี่ไปไหนมาบ่เนาะจะไปแล้วกูนี่ไปไหนเด็กขาจ้ารอกูเล่นเอาไปจ้ารอโอ้ปูพิตาตาลาลาบ่ซาตินใจอยู่ไปอายุไส้ตัวยาอะไรเนาะอารมณ์แบบจะไรไหมสรอแกเปลี่ยนว่าไหมสาชิโอ natural reinforcement งานในพี่รอตัวอะไรจะเต้นแน่ในดังจากกองมีไอ้เนาะนอกจากคู่กาจ้ารอ thank you เว้ย thank you เว้ยกาจ้ารอพาเราอยากเลยโซลูชันติดตามมีแต่เอา reinforcement ปีละจงอาปีนี่แมงกูติดอย่างปีละเราดอมเราได้บุละเราเลยเราจ้ารอไหมเราอยากรอมาบ่มันเล่ายังพับชิมเลยไอ้เราติดตามตามมันมีเนี่ยไอ้มาจะมาไอ้มีไปตัวมันชิลเลยมาพิบูชิลเลยมาพิบู
အဲ့လိုမျိုးနားလေညီအောင်ပြောခင်ရတယ်လှုပ်သေးဘူးလားလှုပ်တော့လေဒီငယ်ကမရှင်းနိုင်တော့ဘူးလားဒီနေ့ကဒါရှုပ်နေတာမလှုပ်သေးဘူးဝတ်တွေခောက်တာမဟုတ်ဘူးတခါလေးအဲ့လိုမျိုးပေါ့နော်ခဏခဏပြောရတယ်အမေမေပေါ့ရှင်အဲ့တော့အားလုံးပါလေကျမတို့ကိုပေးတယ်ဒီလိုမျိုးမြင်တာထင်တာ reinforcement ပေးတဲ့သူကတော့မေမေလို့ပဲထင်ပါတယ်လူတိုင်းပေါ့နော်ကျမတို့သားသမီးတွေကိုလည်းအဲ့လိုမျိုးပြောရတဲ့အချိန်ကဒီရှိလာပါလိမ့်မယ်ဆိုတော့တချို့တချို့တော့ reinforcement လေးတွေကအရန်ကောင်းတယ်လေနော်အဲ့လိုမျိုးတွန်းအားလေးတွေပေးကြရတယ်ဆိုတော့မလုပ်ကြမလဲအဲ့ဒါလေးတွေကိုလည်းပေးကြမယ်ခင်ဗျာဆိုလို့ရှိရင်အဲ့လိုမျိုးတွန်းအားပေးတာကိုဘသူကရှာဖွေတွေ့ရှိခဲ့တာလဲဆိုတာကိုသိကျင်သွားပြီမလားအဲ့တော့သိကျင်တယ်ဆိုလို့ရှိရင်ကိုယ့်အကူရှာရမှာမနေ့တော့ webinar တက်တက်သူတွေလည်းအလုပ်တွေကိုရှုံးလို့အဲ့တော့ဒီနေ့လည်းထပ်ရှုပ်တော့မယ်ဒီချန်နီကကဲဒါဆိုလို့ရှိရင်ဒီလုပ်မယ် reinforcement theory ကိုရှာဖွေခဲ့တဲ့သူ reinforcement ကိုရှာဖွေခဲ့တဲ့သူပေါ့နော် reinforcement ရဲ့အကြောင်းကိုအသုံးပြုဖို့အတွက် theory တွေရှာဖွေခဲ့တယ်ဘာတူလဲဆိုတော့လေတိလား BF Skinner လို့ခေါ်တဲ့သူသူကလေတကယ်လို့ရယ်ဘာနဲ့စမ်းသပ်တာလဲဆိုတော့လေတိလားမပြောပြတော့ကဲ Google ကိုသွား Google ကိုသွားမယ်တိုက်ပွားလို့ရှိရင်အရင်ဆုံးသိတဲ့သူကိုဒီချန်နီကအသေးလေးပေးမယ်အဲ့တော့ BF Skinner လို့ရှာလိုက် BF Skinner theory လို့ Google ကိုသွားရှာရှာပြီးသွားလို့ရှိရင်ဘာကောင်လေးနဲ့စမ်းသပ်တာလဲဆိုတော့သိတဲ့သူကိုဒီချန်နီသိချင်မယ်ကဲသွားမယ် BF Skinner ဘသူလဲမကောင်လေးနဲ့စမ်းသပ်တာလဲတီလား dog မှားပါတယ်ဒါမဟုတ်သေးပါဘူးသူစမ်းသပ်ခဲ့တဲ့ box လေးထဲမှာထည့်တဲ့အကောင်လေးအကောင်လေးအကောင်လေးထည့်ပြီးတော့စမ်းလာအဲ့ဒီ Skinner box လေးထဲမှာရှာတယ်ရှာတယ်ရှာတယ်ရှာပွင့်တွေ့ရှိပါလိမ့်မယ်အကောင်လေးတစ်ကောင်ကို BF Skinner လို့ရှာလိုက်ပြောလို့ရှိရင် Oh 42 yes red mouse ဟုတ်ပါတယ်မှန်သွားပါပြီအဲအသက်ပြရတော့မယ်ဒီမှာတစ်ချက် 42 နံပါတ်ကိုပိုင်ဆိုင်ထားတဲ့သူဟုတ်တယ်နော်ချွတ်ကလေးတစ်ကောင်ကိုတော့မဒီလိုမျိုး reinforcement တွေပေးပြီးတော့ကျမတို့တင်ကျင်တဲ့အရာတွေတင်လို့ရတယ်ဆိုရင်လူသားလေးတွေဆိုရင်ရောတင်လို့မရဘူးလားเนาะလူသားလေးတွေဆိုရင်ဒီတက်တောင်ပို့ပြီးတင်လို့အဲ့တော့ကျမတို့ကလေးလေးတွေကိုချွက်ကလေးတကောင်နဲ့စမ်းတက်ခဲ့တဲ့ BF Skinner ရဲ့ Skinner box လေးချောင်းကိုသွားပြီးတော့ကြည့်ရအောင်ပါခင်ဒီမှာကြည့်ပါအောင်ချွက်ကလေးတကောင်ချွတ်ကလေးတကောင်ကိုမလုပ်ရလဲဆိုတော့ဒီထဲမှာလောင်အိမ်လေးတွေပေါ့နော်လောင်အိမ်လေးတွေကိုချွတ်ကလေးကိုထည့်ချွတ်ကလေးကိုထည့်ပြီးတော့မလုပ်ရလဲဆိုတော့လေအဲ့ဒီချွတ်ကလေးကိုကျမတို့လောင်ပိတ်ထားတဲ့ခါကျတော့ချွတ်ကလေးကကြောက်လန့်ပြီးတော့ပြေးတာပေါ့ပြေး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 လဲပြေးလဲပြီးတော့အဲ့လိုပြေးနေရင်းနဲ့မောင်းတန်လေးကိုသွားထိလိုက်တဲ့အခါမှာအစာတွေပြုတ်ကျလာတယ်ဟာသူပြေးနေနေဘာဖြစ်သွားပြီလဲမှန်ကန်တဲ့လောက်ရကလေးကိုလှုပ်လိုက်တဲ့အတွက်ကြောင့်မလို့ reward ဆုလက်အနေနဲ့အစာတွေစားရတယ်ဟုတ်ပြီဒါဆိုလို့ရှိရင်သူကထက်ကတော့တခါတလို့ပဲစားလို့ပြီးတော့ဗိုက်ပြေသွားတယ်ခဏနားတယ်ထပ်ပြေးနေရှောက်ပြေးရှောက်ပြေးရှောက်သွားနေနေအဲ့ဒီမှာပတ်ချလဲပြေးနေနေမောင်းတန်လေးကိုသွားထိတဲ့အစာတွေကြလာတယ်အဲ့တော့ကျက်ကလေးကတည်သွားပြီငါဗိုက်စာလာရင်ဒီမောင်းတန်လေးကိုသာသွားထိလိုက်ပါရနိုင်လဲဆိုလို့ရှိရင်အစာရမယ်အဲ့ဒီအသိငယ်ပြီးသွားပြီဒီချေတို့အဲ့ဒီအသိငယ်ပဲကလေးကကြက်ကလေးကအဲ့ဒီလိုမျိုးတွေလောက်ခဲ့တယ်ကျမတို့ကောင်းတဲ့အပြုတ်မူလေးတွေလောက်ရင် reward ဆုလက်ရမယ်ဆိုတာမျိုးကလေးကိုတင်ပေးခဲ့မယ်ဆိုရင်ကောင်းတဲ့အပြုတ်မူလောက်တိုင်းဆုလက်ကလေးတွေချခဲ့မယ်ဆိုရင်ချီးကျူးပေးခဲ့မယ်ဆိုရင်ကလေးက good behavior တွေကိုထက်ခါထက်ခါလုံမှာဖြစ်ပါတယ်စန့်ကျင်ဘက်အနေနဲ့မကောင်းတဲ့အပြုတ်အမူတွေကိုလုံမယ်ဆိုရင်ဆဲတယ်မကောင်းတော့ဘာဖြစ်လဲဟေးနေဘယ်တလာလဲဘာလို့ဆဲရလဲအဲ့လိုဆဲလို့ကတော့နောက်တစ်ခါချက်လို့ရှင်တော့ဒါလည်းအက်နဲ့ထိုးမှရိုက်မှလက်မြောက်ထားရမယ်အဲ့
ကတော့အဲ့ဒီဆက်တာတွေငါတို့အိမ်မလေးဒါတွေမဆက်တတ်ပါဘူးဆိုတဲ့ attention တွေထပ်ခါထပ်ခါပေးလိုက်တဲ့ခါကျတော့ကလေးတီသွားပြီမကောင်းတဲ့ပြုံတွေကိုလှုပ်ဖို့အတွက် ready ငါကိုအာယုံစိုက်စေခြင်းနဲ့ဆိုရင်ဆဲမယ်ငါလှုပ်တာကိုတိကြည့်စေခြင်းနဲ့ဆိုရင်လဲဆဲမယ်ငါကိုပဲပူချစ်စေခြင်းနဲ့ဆိုရင်လဲဆဲမယ်ဆဲပြတာဘာဖြစ်လို့လဲဆိုတော့သူကအဲ့လိုလုံမှ attention ရတာကိုတခြားကောင်းတဲ့ပြုတ်မှုလေးတွေလုတ်ခဲ့မယ်ဆိုလို့ရှိရင် attention ပေးခဲ့မယ်ဆိုရင်အဲ့ဒီကောင်းတဲ့ပြုတ်မှုတွေကိုပဲသူလုံမှာလေဟုတ်မှာလက်ကလေးနှစ်ဖက်နဲ့ယူပြီးတော့မှအာစားစရာလေးတွေယူပေးတာတို့ဧည့်သည်လာလို့ရှိရင်ချက်ချင်းပဲရေတစ်ခွက်ခတ်တိုက်တာတို့ကောင်းတဲ့ပြုတ်မှုလေးတွေကိုဒါကိုကချီးကျူးပေးခဲ့မယ်ဆိုရင်အဲ့ဒီကောင်းတဲ့ပြုတ်မှုတွေကိုထက်ခါထက်ခါလုတ်ပြီးတော့မကောင်းတဲ့ပြုတ်မှုတွေကိုပဲစုတာတွေပြောတာတွေ attention ပေးခဲ့မယ်ဆိုရင်လည်းမကောင်းတဲ့အပြုတ်မှုတွေကိုလုပ်ရင်လည်းနောက်တစ်ချိန်နောက်တစ်ချိန်နောက်တစ်ချိန်မကောင်းတာတွေကိုပဲ attention ရဖို့ကြိုးစားတော့မှာဒါကြောင့်သတိထားပါနော် behavior တွေကိုပြုပြင်ခြင်းနဲ့ the race skinner box တွေကိုသုံးမယ်ကောင်းတာလေးတွေဆိုရင်ဒါလုပ်ရမလဲကောင်းတာလေးတွေဆိုလို့ရှိရင်ချီးကျူးပေးပြီးတော့မကောင်းတာတွေဆိုမသိကြအောင်စားသူကဆဲတယ်လေကျမတို့ဆဲတယ်လေဆဲတယ်ကျမကလေရုပ်တည်နေဒါလေးပါလေဆဲလိုက်တာကျမတကယ်ဆဲလိုက်တာသူဆဲလိုက်တာဘယ်လိုဆဲလိုက်တာတော့မသိဘူးပေါ့နော်မမှတ်မိတော့ဆဲတဲ့ကဒါပါလေဒါရေးတောက်မလို့လားတချင်ရေးခတ်ပြရမှာလားဒါလိုက်ပါလေဘာမုတ်စာကျင်လို့လားဆိုတော့တချင်ဆဲထက်ဆဲကျင်အောင်မလားဆဲတဲ့သူရုပ်တည်နေလေအဲ့လိုသွားပြောလိုက်တယ်လေဆဲတာမသိကြအောင်ဆောင်ပြီးတော့လေရေးတောက်ချင်တယ်လို့ပြောတဲ့အတန်လိုမျိုးကြားပလိုက်တယ်ကိုဟာကိုရေးတောက်ချင်လို့လားဒါဆိုတော့ तू ကလေမဟုတ်တော့တချဲတယ်ဘာမဟုတ်တော့ဘူးကဲပြီးသွားပြီအဲ့ဒီအပြုတ်မှုလုံရင်လဲကျမဒီ attention မပေးပါအဲ့တော့ तू ကနောက်တကအဲ့လိုမျိုးဆဲဖို့နေတာစိတ်မဝင်စားတော့တချီကလည်းဒါလည်းမရဘူးဟာဆိုပြီးတော့မှမဆဲတော့ဘူးအဲ့လိုမျိုးဆဲတဲ့ကျမချဲတော့ဟဲဆဲတယ်ဘာလို့တော့ဆဲလဲတငယ်ချင်းတွေတိုင်းဆဲလို့မင်းအဲ့လိုမဆဲနဲ့လေဆိုတငယ်ချင်းညာလာပြီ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 လေဘာပြောလို့သူ့ကိုဝိုင်းကြည့်နေကြတာလဲတခြားသူတွေဘာအကုန်ဆဲကြရောပြောရတာပြောစရာကြီးဟဲသူကအဲ့လိုပြောတာနဲ့တချို့ကအကုန် why me သူကို why ကြည့်ရချင်တာသူက why ပြောကြတယ်ချင်တာသူနားမှာတချို့က why နေတာပဲအဲ့စကားပြောလိုက်တာဆိုတော့အဲ့ဘာစကားပြောရလဲနားထောင်မနားထောင်ပါအဲ့သူနောက်ကအဲ့လိုပြောတဲ့ဟာကိုသူတို့အားလုံးနားထောင်ပြီးအတူတူ why me ပြောပပိုင်းဆဲကြပါလေပြောရရှင်ကဲအဲ့တော့မသိကြအောင်ဆောင်းလိုက်တယ်ဆိုလို့ရှိရင်မကောင်းတဲ့အပြုတ်မှုတွေကိုမသိကြအောင်ဆောင်းရင်နောက်တကထပ်ပြီးတော့မှအဲ့ဒီလိုမျိုးမလုပ်တော့ဘူးအဲ့ဒါကြောင့်မလို့ PS Skinner ရဲ့ box တွေကိုအသုံးပြီးတော့ကောင်းတဲ့ပြုမှုလေးတွေကိုပေးရင်ရစေခြင်းနဲ့ဆိုရင် reward တွေကိုသုံးပါကဲသူ့ရဲ့စန့်ခြင်းပဲနောက်တစ်ပုံကြည့်ရအောင် track လေးကိုဒီတကကျမတို့တခြားပုံစံလေးနဲ့ပြောင်းပြီးဆက်သတ်တော့မယ်နော်ဒီမှာဆိုလို့ရှိရင် reward introduce to increase a behavior ကောင်းတဲ့ပြုမှုလေးတွေကိုထပ်ပြီးတော့မှတိုးမြင့်စေခြင်းနဲ့ဆိုရင် reward တွေကိုပေးရတယ်။ဥပမာမောင်းတံလေးကိုသွားကြည့်လို့အစာကျလာတာမျိုး။နောက်တစ်ခုကကြတော့ punishment တခါတလေကြာရင်အပြစ်လဲပေးရမယ်။နော်ဆရာတို့အပြစ်လဲပေးရမယ် punishment ဘလို့အပြစ်မျိုးလဲဆိုတော့ introduce to degrade a behavior သူတို့ရဲ့အပြုတ်မှုမကောင်းတဲ့အပြုတ်မှုတွေကို short ကျစေခြင်းနဲ့ဆိုရင်အပြစ်ပေးရမယ်။ကဲအပြစ်ပေးပြီ။ချက်ကလေးကိုလောင်ရင်ထဲကိုထည့်ထည့်ထည့်ပြီးွားဓာတ်လိုက်အောင်လို့ဓာတ်လိုက်အောင်လို့လောက်လောက်ကောဓာတ်တရားလိုက်ရင်နေတော့သူကအဲ့ချိန်မှာပြေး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 နဲ့မောင်းတံလေးကိုသွားထိတယ်ဆိုပြီးအဲ့ဒီလျက်စစ်ဓာတ်အားလေးကရက်သွားတယ်သူသိသွားပြီနောက်တစ်ခါလျက်စစ်ထပ်ပြီးထပ်ပြီးတဲ့အခါမှာသူပြေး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 နဲ့နောက်ဆုံးဘာကိုသွားထိလဲဆိုမောင်းတံလေးကိုထိသွားရင်ရက်သွားပြီဒါကြောင့်ဘာလို့လို့ရလဲဆိုလို့ရှိရင်သူကမကောင်းတာတွေအကုန်လုံးကိုမလုပ်ဖြစ်အောင်ရှော့ရှာကြနေဆလို့ရှိရင်အခုလိုမျိုး punishment လေးကိုလည်းပေးရတယ်မကောင်းတာတွေလုပ်တယ်ဆလို့ရှိရင်ရက်လိုက်ပါမရက်ရင်ဒီလိုမျိုးပြစ်တွေပေးခံနေရလိမ့်မယ်မကောင်းတာတွေကိုထပ်လုပ်နေအောင်မယ်ဆိုရင်ဒီလိုအပြစ်တွေကိုရရှိနေအောင်ပါပဲဒါကြောင့်မလုပ်သင့်ဘူးဆိုပြီးတော့မကောင်းတဲ့အပြုမှုတွေကိုရှော့ကြအောင်လေလုပ်လို့ရတဲ့နည်းလမ်းကို BF Skinner ကရှာဖွေခဲ့တာဖြစ်ပါတယ်ဒါလေးတွေအားလုံးကတော့ special sorry skinner bf skinner ရဲ့ skinner box လေးကိုတုံးပြီးတော့မှလောက်ထားတာပဲဖြစ်ပါတယ်ရှင်အဲ့တော့သူ့ရဲ့ bf skinner ရှာဖွေခဲ့တဲ့ theory ရဲ့နာမည်ကဘာလဲဆိုရင် all friend conditioning theory ဖြစ်ပါတယ်အပြုတ်မှုပေါ်မှာကြည့်ပြီးတော့အခြေအနေတစ်ခုပေါ်မှာကြည့်ပြီးတော့မှပြောင်းလဲအောင်လောက်ဆောင်ပေးတဲ့ theory ပဲဖြစ်ပါတယ်ဟုတ်ပြီနောက်ထပ်အဲ့လိုမျိုးပဲအခြေအနေတစ်ခုမှာ
သူတို့ကိုပြောင်းလဲအောင်လုပ်ပြီးလို့ရတဲ့ theory နောက်တစ်ခုခြံသေးတယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုလို့ရှိရင်တော့သူ့ရဲ့နာမည်လေးကအဲ့ဒီ theory ရဲ့နာမည်လေးက classical conditioning လို့ခေါ်ပါတယ်classical conditioning theory ပေါ့နော်အဲ့တော့ classical conditioning theory လေးကိုဘယ်သူကရှာဖွေခဲ့တာလဲဆိုလို့ရှိရင် Ivan Pavlov ကရှာဖွေခဲ့တာဖြစ်ပါတယ်။ကဲဒီချက်တို့ရေ Ivan Pavlov ကရောဘာကောင်လေးကိုသုံးပြီးတော့စံတမာလေးဆိုတာတွားရှာပေးပါအောင်။သိတဲ့သူဘယ်သူများပါလဲ။သူကဲကိုမမြတ်ပြလိုက်တော့ Ivan Pavlov theory Ivan Pavlov theory ตั๋วชามั้ยบ่ดูชาลุตุ่ยมะเลยโอเคเนี่ยเนี่ยดีกว่าเราติเจนนาดอกเด็ดเนาะจักเลยดีกว่าคุยกลิ้งโหสั่นตัดพี่รอชาพุยเกดอ่ะဟုတ်တယ်ရှင်แค่ถ้าสมมุติเจ้าတို့တူๆตั๋วပြီးရလေးလာကြည့်อ่ะอ๋อ Ivan Pavlov ရဲ့ခွေးကလေးကိုစတ်တက်ခဲ့တဲ့ theory လေးကတော့ classical conditioning theory ဖြစ်ပါတယ်แค่အဲ့တော့เจ้าတို့ကြည့်อ่ะခွေးကလေးတစ်ကောင်ပေါ့ခွေးကလေးတစ်ကောင်ကိုအဆင့်ကလေး1 2 3 4အဆင့်၄ဆင့်နဲ့စတ်တက်ပြပါမယ်နံပါတ်1သူကခွေးကလေးကအစာစားကျင်နေတဲ့အချိန်ခွေးကလေးကိုအစာကွက်ကလေးပြလိုက်တော့အစာကိုမြင်ရင်တရည်တွေကျလာပါတယ်အဆင့်တက်အစာကိုမြင်ရင်တရည်တွေကျလာတယ်ဘာဖြစ်လို့လဲဆိုတော့သူ့ကိုပေးတဲ့ stimulus ကအစာဖြစ်တဲ့အတွက်ကြောင့်မလို့သူဒီ response အနေနဲ့တရည်ကျပြရတာဖြစ်ပါတယ်အဲ့တော့ number 2အဆင့်မှာကျတော့ကျမတို့ဘဲလေးကိုတီးလိုက်တယ်ပေါ့နော်ခေါင်းလောင်းလေးကိုတီးလိုက်တယ်သူ့အတွက်ပေးတဲ့ stimulus ဒီစိတ်ဝင်စားစရာမကောင်းဘူးအဲ့ဒီတော့ဘာဖြစ်လဲ no response response လေးမရဘူးခေါင်းလောင်းကဘာမှလုပ်လို့မှမရတာသူဘလို့စိတ်ဝင်စားမှာလဲဒါပေမဲ့ number 3အစီအစဉ်မှာတော့ဘဲလေးကိုတီးရင်းနဲ့အစာလေးကိုကျွေးတဲ့အခါသူဘာဖြစ်လဲတရေကျတယ်เนาะအဲ့တော့သူ့ရဲ့ condition က stimulus ပေးရင် stimuli ပေးရင် response ရတယ်ဆိုတာလေးကိုပြန်ပြီးတော့တိလိုက်ရပြီဟုတ်ပြီလားအဲ့တော့နောက်ဆုံးကြလိုက်ကြ number 4အခြေအနေမှာသူ့ကိုလေ့ကျင့်ခဲ့တဲ့အစာစားတိုင်းခေါင်းလောင်းတီးခဲ့တဲ့အတွက်ကြောင့်မလို့ခေါင်းလောင်းတန်ကြားရင်အစာစားရပြီလို့သိသွားလို့နောက်ဆုံးအဆင့်ကျတော့ခေါင်းလောင်းတီးရုံနဲ့ response ပြန်ရပြီတရေတွေကျနေပြီတွေ့လားအရန်ကောင်းတယ်နော်အဲ့တော့ခေါင်းလောင်းတန်ကျတာနဲ့တရေကျသွားတယ်ဆိုတော့တချို့လူစမ်းတက်လိုက်တဲ့စမ်းတက်ချက်ကြီးနောက်ဆုံးမှာ after condition နဲ့မှာအောင်မြင်စွာနဲ့ရရှိသွားပါပြီဒါဆိုကျမတို့ရဲ့သားသမီးလေးတွေကကိုလိုချင်တဲ့ behavior တွေကိုလိုချင်တဲ့အပြုအမူလေးတွေကိုလိုချင်တဲ့အလေးအကျင့်လေးတွေရအောင်လုပ်ပေးလို့မရဘူးလားခွေးတွေကြွက်တွေတောင်မှစမ်းတက်လို့ရခဲ့တဲ့ဆိုရင်လူသားလေးတွေကလှုပ်ပေးလို့မရစရာအကြောင်းမရှိဘူး။ဒါကြောင့်လှုပ်ပေးလို့ရတယ်။ကျမတို့ရဲ့ကလေးလေးတွေကိုဒီ school age ကိုတစ်ချက်ပြန်သွားမယ်။ Okay. Primary level ကျန်းစာတက်ရတဲ့ school age တွေမှာเนาะကျမတို့ရဲ့သားသမီးလေးတွေကိုကျမတို့ကဘာလုပ်လို့ရလဲဆိုလို့ရှိရင်လှုပ်ပေးနိုင်တာကကြတော့ behavior ကို management လုပ်ရမှာဖြစ်ပါတယ်ပြောတာလက်ဆောင်ပေးလိုက်တာเนาะဒါတင်တဲ့နေ့ရက်စာတွေပေးပြီအဲ့လိုပဲဂျန်နီကပေးမှာပဲမရဘူးတင်တဲ့နေ့ရက်စာလေးတချို့ကို primary level ကိုသင်ကြားနေကြတယ်ဆရာမတွေအတွက်လက်ဆောင်ပေးလိုက်ပါပြီ number 1အနေနဲ့ဘာလုပ်ပေးရမလဲဆိုလို့ရှိရင် school age မှာ behavior တွေကို management လုပ်ပေးရမှာဖြစ်ပါတယ်။လုပ်မပေးလို့ရှိရင်ဘာဖြစ်လဲဆိုတော့စိတ်ကြောတက်မှာရိုင်းဆိုင်တဲ့ကလေးတွေဖြစ်မှာပေါ့ရှင်။ဟုတ်လား။စိတ်ကြောတက်ရမှာပြောလို့လည်းမရဘူး၊သင်လို့လည်းမရဘူး။ပြောစကားလည်းနားမထောင်၊ရိုင်းဆိုင်လိုက်ကြ။ကိုကိုကိုလည်းတာဝန်မယူနိုင်ဘူး။နော်။အဲ့လိုအခြေအနေမျိုးတွေမဖြစ်ချင်ဘူးဆိုတော့ဘာလုပ်ရအောင်လဲ
behavior တွေကို management လုပ်ရမယ်ဘယ်အရွယ်မှာလဲ9နှစ်က23နှစ် school age ချောင်းတက်တဲ့အရွယ်မှာလုပ်ပေးထားခဲ့မယ်ဆိုရင်အရန်ကောင်းတဲ့အပြုမူလေးတွေဖြစ်အောင်ခုနကသုံးခဲ့တဲ့ reinforcement တွေကိုသုံးပြီးတော့မှ behavior တွေကို management ကောင်းကောင်းထိထွင်းလုပ်ပေးကြရမယ်ဖခင်အားရှိခိုးတတ်အောင်နော်အချိန်တန်ကိုအခန်းကိုတန်ရှင်းရေးလုပ်တတ်အောင်ကောင်းတဲ့အပြုမူလေးတွေမိဘကိုကူညီတတ်အောင်ရင်းကျစ်ကျစ်စကားပြောဆိုတတ်အောင်ကျေးဇူးတင်ပါတယ်ဆိုတော့ကိုအမြဲတမ်းပြောတတ်အောင်စတဲ့ behavior လေးတွေကို management လုပ်ပေးခဲ့နိုင်ရမယ်တကယ်လို့ behavior management လုပ်တဲ့နည်းတွေကိုသိချင်တယ်ဆိုလို့ရှိရင် YouTube ထဲမှာလုပ်တဲ့နည်းတွေသွားပြီးတော့လေ့လာလို့ရတယ် Okay ဒီတနေ့ပြီးသွားလို့ရှိရင် YouTube ထဲကိုသွားပြီးတော့ behavior management လို့တိုက်ပြီးတော့ရှာပေးမှာလားရှာပေးမယ်ဆိုလို့ရှိရင် yes လို့ရေးပေး behavior management ရှာပေးမယ်ဆိုဆက်ပေးမယ်မရှာတော့ဘူးတကယ်ဆိုလည်းမပြောပြတော့ okay ဘာဖြစ်လို့လဲဒါတင်တန်းနေရစာတွေထုတ်နေပြီမို့လို့ယူမယ်ဆိုရင်ပေးမယ်အိုးယူမယ်တဲ့ယူမယ်ဆိုတော့ပေးရမှာပေါ့ဒီမှာတကယ်တော့ကဲလားနောက်တစ်ခု level primary level တည်နေတဲ့သူတွေအားလုံးအတွက်အဆင်ပြေရ number 2အနေနဲ့ဘာလုပ်ပေးရမလဲဆိုလို့ရှိရင် positive discipline ရိုက်ပေးရအော် positive discipline ချပေးရပါမယ်။ငေါ့တချေတို့အရန်ကိုမှလေအရေးကြီးတဲ့ positive discipline အပြုသဘောဆောင်တဲ့စီကံတွေကိုတင်ကျင်တဲ့အချိန်တင်လို့မရဘူး။အခု9နှစ်ကနေ23နှစ်အတွင်း school age ကိုရောက်နေတဲ့အချိန်မှာပဲ positive discipline ကိုကောင်းကောင်းသင်ပေးရမှာဖြစ်ပါတယ်။ကိုလိုချင်တဲ့စီကံတွေအပတ်စဉ်ဘယ်နေ့မှာခေါင်းလျှော်တက်ဖို့တငယ်ချင်းတွေနဲ့ထိုင်လို့ရှိရင်ဘလို့ထိုင်ဖို့ထမင်းဆိုရင်ကောင်းအောင်စားဖို့အဝတ်စားတွေသက်သက်ရှိရှိဝတ်တက်ဖို့လက်သေးတွေကိုညှက်တက်ဖို့ညကိုအချိန်မှန်အိပ်တက်ဖို့မနက်စောစောထားတက်ဖို့ဘာရှိုံးလဲအများကြီးပဲ positive discipline ကတငယ်ချင်းတွေနဲ့အတူတူအဲစားရီကကမှုအတူတူလှုပ်တက်ဖို့အကုန်လုံးပဲပေါ့နော်ကိုပေးခြင်းနဲ့ discipline တွေကိုဒီအချိန်မှာပြောတိုင်းရတယ်ဒီအချိန်မှာပြောတိုင်းလိုက်လုပ်တယ်ပြောရင်အကုန်လုံးလုပ်တဲ့အရွယ်လေးဖြစ်တဲ့အတွက်ကြောင့်မလို့လောက်ခိုင်းသည်မအကုန်လုံးကိုလုပ်ပါတယ်တခါတလေကြာရင်တော့ဂလန်ကစံလုပ်ရင်နော်ကိုက positive discipline လို့ကိုကစေတနာနဲ့ positive discipline လို့ကိုကပြောတာနော် positive discipline လို့ကိုကပြောပေးမယ်ကိုရဲ့စံနာတွေကိုပဲဦးစားပေးပြီးတော့ကိုရဲ့စံနာတွေဦးစားပေးပြီးတော့စီကံတွေချမှတ်လိုက်ရင်တော့မှားတယ်နော် positive လို့ပြောတဲ့ကြောင့်မလို့အပြုသဘောဆောင်တဲ့စီကံမဖြစ်ရမယ်ကိုရဲ့စံနာတွေကိုရဲ့အရာတွေကိုပြောပြီးတော့မှသွားပြီးစီကံနေချလိုက်တယ်ကိုရဲ့အလိုစံနာကြောင့်မင်းဒီနေ့ကိုကျွရှင်ငါမျိုးတက်ရမယ်လို့ပါလို့အဲ့လိုမျိုးတော့ဘေးရမလဲ positive discipline နဲ့မှဒါပေမဲ့တချို့အရာလေးတရားကြတော့ကိုရဲ့အမိန့်အာဏာကိုတုံးပြီးတော့မှလုပ်ရတဲ့အချိန်လေးစီကံလေးတွေလည်းရှိတတ်တယ်အဲ့ဒါဘယ်လိုမျိုးလဲဆိုညအိတ်ခံပြီးပေါ့နော်ညအောင်စံနာထိုးတာနဲ့အိတ်ရမယ်ဒါမှကိုယ်ဆယ်နိုင်ထိုးတာအိတ်ဆေးကျင်တယ်မလားသူ့ကိုဆယ်နိုင်ထိုးအိတ်ဆေးကျင်တယ်ငါက9နိုင်အိတ်ဆေးကျင်တယ်ဟာပါတော့ညက9နိုင်အိတ်ဆေးကျင်တယ်ဆိုလို့ရှိရင်အဲကျမတို့က10နိုင်တည်းအိတ်ခံရမယ်10နိုင်ညအိတ်ရမယ်ဆိုတော့အဲ sorry ဘလို့လိုက်လို့မလဲမအိတ်နိုင်လို့ဆိုမမရှောက်ပေးမယ်နိုင်ွက်ချက်ခွဲမရဘူးမရဆိုတော့9နိုင်နောက်ဆုံးမထက်ပြီးမရှောက်နဲ့တော့9နိုင်အိတ်မယ်လို့10နိုင်အိတ်ရမှာနော်ဆိုတော့ညှိနှိုင်းလိုက်တယ်ကိုယ့်ရဲ့အာနာနဲ့သူနဲ့ positive ရအောင်ညှိနှိုင်းလိုက်တဲ့အခါကျတော့အတူတူအိပ်ကျော်သွားတယ်။အတကအိပ်ကျော်သွားလိုက်မြဲအခက်တန်ရှင်ရေလုပ်တဲ့ကိစ္စအခက်တန်ရှင်ရောအပတ်စဉ်တနင်္ဂနွေနေ့တိုင်းအခက်တန်ရှင်ရေလုပ်ရမယ်။အဲ့ဒီကြောင့်မလို့တချို့တော့ positive discipline တွေဘလောက်ကောင်းလဲနော်။အခက်တန်ရှင်ရေလုပ်တဲ့တကြောင်မလို့နောက်ဆုံးကြတော့အခက်တန်ရှင်ရေလုပ်မယ်မမေနဲ့အတူတူလုပ်မယ်ကုလုပ်ပေးတယ်လုပ်တဲ့နေ့တွေတင်ပေးတယ်စီပြတယ်လုပ်ပြတယ်ရှင်းပြတယ်တင်ပြတယ်အဲ့လိုမျိုးလုပ်ပြတဲ့တကြောင်မလို့နောက်ဆုံးကြလဲကြအောင်ခလေးကသူ့ဟာသူလုတ်တက်သွားတယ်အော်ဆိုက်ကျော်တဲ့အရေးရောက်ကိုအခုမရှင်းရရင်မနေနိုင်မရှင်းဘဲနဲ့ကိုမနေတတ်ရှုပ်နေရင်ကိုမျက်စိထဲမှာအမြင်မတော်တွေဖြစ်အဲ့ဒီလိုမျိုးအကျိုးကျေးဇူးတွေရစေတယ်ဆိုက်ကျော်တဲ့ရောက်တော့မှဟိုဟာလုတ်ဒီဟာလုတ်ဆိုနားပူအောင်လုတ်တယ်ငါ့ကိုလာပြီးတော့မှခိုင်းနေပြီသူမလုတ်ချင်တိုင်းငါ့ကိုခိုင်းတယ်လို့ကိုကဒါလေးစားပါလို့ပြောလို့ရှိရင်သူမကြိုက်လို့ငါ့ကိုကျွေးတယ်လို့တန်တရားတွေကြီးပဲဝင်တော့တယ်ဆေချောတက် adolescent psychology အကြောင်းသိကြတယ်ဆိုရင် webinar ပြောပြပူးထားတယ်သွားပြီးတော့မှနားထောင်ကြည့်ပါအဲ adolescent psychology အခုကတော့ဆေချောတက်ဆိုတော့ဆေချောတက်ရောက်ဆေချောတက်ကိုမရောက်သေးတဲ့အရွယ်ပေါ့နော်ဆေချောတက်ကိုရောက်ရင်အဆင်ပြေစေဖို့အတွက် season ထားရမယ့်အစီအစဉ်တွေကတစ်ခုဖြစ်တဲ့အရာတွေပဲဖြစ်ပါတယ်အဲ့ဒီအရာက positive discipline အကြောင်းဖြစ်တယ်အဲ့တော့ positive discipline ကိုစနစ်တကျနဲ့သာချမှတ်ထားဘူးဆိုရင်တချေတို့ရေ
တည်ကြတာကတော့စိတ်တော်သက်မှာကိုယ်ကထိန်းလို့ရမှာမဟုတ်တော့ဘူးเนาะဒါကြောင့်တည်တည်ချာချာ positive discipline ကိုချနိုင်ရမယ်ကဲဒါဆိုလို့ရှိရင်နှစ်ချက်ရသွားပြီနောက်တစ်ခုအနေနဲ့ teacher roles ကိုပေးခဲ့မယ် primary level teacher တွေရှိလား teacher roles ဆရာမတယောက်ရဲ့အခန်းကဏ္ဍเนาะစိတ်တော်သက် sorry ဒီကျောင်းနေအရွယ်မှာစိတ်တော်သက်မရောက်သေးခင်အချိန်လေးမှာသင်ကြားရတယ်မူလာတဲ့အရွယ်သင်ကြားရတဲ့ဆရာမတွေအတွက်ဆရာမတယောက်ထားရှိတဲ့ teacher roles ကတော့သူတို့လေးတွေကဘာလုပ်လဲဆိုလို့ရှိရင်အဲ့ဒီအရွယ်လေးတွေကလေအဲ့ဒီအရွယ်လေးတွေကလေဟော thank you ပါဆိုတော့အဲ့ဒီအရွယ်လေးတွေကလေသူတို့ကစစ်ပဲစစ်တက်တာစစ်ပဲစစ်တက်တာသူတို့ကစစ်တက်တဲ့အရွယ်စစ်တက်တဲ့အရွယ်ကြတော့သူတို့ကိုယ့်ကိုစစ်ဖို့အတွက်ကိုပဲတကယ်တော့ကပြင်ဆင်ရမယ်အကယ်ဒမီဘာသာရပ်တွေကိုကျွမ်းကျင်အောင်တကုံကျွမ်းကျင်အောင်ကြိုးစားပြီးတော့မှအဲ့လိုမျိုးလေးစာရီစူးစားပြီးတော့သင်တတ်ဖို့လှုပ်တတ်ဖို့ထက်အကယ်ဒမီဘာသာရပ်တွေကိုကျွမ်းကျင်အောင်လှုပ်တတ်ဖို့ကတော့စေတောသက်အရွယ်ပေါ့နော်စေတောသက်အရွယ်သင်နေရတဲ့ဆရာမတွေဆိုလို့ရှိရင်အကယ်ဒမီဘာသာရပ်ကိုမကျွမ်းကျင်လို့ရှိရင်စေတောသက်အရွယ်ကလေးတွေကသူတို့ရဲ့ idol အဖြစ်သတ်မှတ်မှာမဟုတ်ဘူးသူတို့ကကိုယ့်ရဲ့ပြောစကားကိုနားထောင်မှာမဟုတ်ဘူးဒီမူလာတဲ့အရွယ်ကလေးလေးတွေကကြတော့သူတို့ချစ်ပြီးဆိုလို့ကတော့သူတို့ပြောစကားကိုအကုန်နားထောင်ပြီးအဲ့တော့ချစ်အောင်နေရမှာသူတို့ကိုကိုကချစ်ပေးမှကဲကိုကချစ်ပေးရင်သူတို့ကကိုကိုပြန်ချစ်တယ်အသွားပြန်ရှိရယ်အဲ့ဒီတော့ကြောင့်မလို့သူတို့ကိုကိုကဘာလုပ်ပေးရမလဲဆိုရင်ကိုနဲ့သူနဲ့ကြားမှာ primary teacher ရေလုပ်ပေးရမယ့်အရာကဘာလဲဆိုရင် love relationship RS ချိန်မယ်ကဲမထိတ်ချင်ရင်ထိတ်ချင်ချင်ဘာလုပ်ရမလဲထိပ်ပြရုံမယ် RS ကမှာဘယ်သူနဲ့ဘယ်သူနဲ့လဲဆိုတော့ကိုကလေးနဲ့ကိုနဲ့ကိုကလေးနဲ့ကိုနဲ့ RS ချိန်မယ်သူ့ရဲ့ပြောတဲ့စကားတွေကိုကိုနားလဲကိုပြောချင်တဲ့စကားတွေကိုသူနားလဲကိုပြောတဲ့စကားတွေကိုသူကလိုက်လို့သူပြောတာလေးကိုကနားလေတဲ့ခါကျတော့အကုန်လုံးချစ်ချင်းမြတ်တာလေးနဲ့အရန်အစဉ်ပြေးသွားလိမ့်မယ်သူတို့ချစ်တဲ့တချဲရဲ့ပြောစကားကိုပဲနားထောင်တဲ့အတွက်ကြောင့်မလို့သူတို့ချစ်အောင်တော့နေပါသူတို့ချစ်အောင်သူတို့ရဲ့အကြောင်းတွေကိုနားလဲအောင်နေပါပြီးတော့ child language ကိုလည်းနားလည်တယ်ဆိုလို့ရှိရင်တို့ကချစ်ပါတယ်ကလေးပြောတဲ့စကားလေးတွေတို့ရှင်တွေကပြောတဲ့ဘာသာစကားလေးတွေကိုနားလည်တယ်ဆိုလို့ရှိရင်တို့ရှီကချစ်ချင်းမြတ်တာတဲ့အကုန်လုံးကိုရတယ်ကိုပြောတဲ့စကားတွေကိုလည်းလိုက်လုံมาဖြစ်ပါတယ်အဲ့တော့ကလေးဘာသာစကားကိုသိအောင်ကြိုးစားပါဦးတကယ်တော့เนาะအဲ့တော့ relationship design ပူပါလို့ရှိရင် child language တွေကိုသိအောင်လုပ်ရမယ်ကလေးတွေရဲ့ဘာသာစကားတစ်ခုနမူနာပြောပြမယ်။ចောင်းတစ်ចောင်းကိုမမေကကလေးကိုခေါ်ပြီးတော့ចောင်းလာအပ်တယ်။ចောင်းလာအပ်တဲ့ချိန်မှာနေရာမှာကတ်ထားတဲ့ပုံကလေးတွေကိုတွေ့တော့ကလေးလေးကဘာပြောလိုက်လဲဆိုတော့ဒီရုပ်စိုးပန်းစိုးပုံတွေကိုဘာဖြစ်လို့ဒီနေရာမှာကတ်ထားတာလဲ။ဟုတ်လား။အဲ့လိုပြောလဲပြောလေမမေကပြောဟဲ့အဲ့လိုပြောအောင်လေအဲ့လိုမပြောအောင်လေကလေးကိုကလေးကိုပေါ့နော်အဲ့လိုအရန်ဆူတာပေါ့နော်မပြောနိုင်လေသူများပုံတွေကိုသမီးကလည်းအဲ့လိုမပြောအောင်နော်နောက်ခါအဲ့လိုမပြောအောင်တိတာဒါတငယ်ချင်းနေဆွေးရလေသမီးကအဲ့လိုမပြောနဲ့နော်ဘာဖြစ်လို့အဲ့လိုပြောတာလဲမမေကကလေးကိုမွေးထားတဲ့ကလေးရဲ့ဘာသာစကားကသူနားမလဲဒါပေမဲ့ကလေးဘာသာစကားကိုနားလေတဲ့သူ့ရဲ့တိချေကအဲ့ဒီမှာရက်ကြည့်နေတဲ့တိချေကပြောလိုက်တယ်သမီးလေပုံနေဆွဲပြီးသွားလို့ရှိရင်ဒီနေရာမှာကတ်ခွင့်ရှိတယ်။သမီးကတ်ချင်တယ်ဆိုလို့ရှိရင်ဒီနေရာလေးမှာလာကတ်နော်။သမီးတို့တကယ်ကတ်ပြီးမှာပေါ့ဆိုတော့ဟုတ်လားတကယ်။သမီးဆွဲပြီးသွားရင်လည်းဒီမှာကတ်လို့ရလား။ဟုတ်တယ်သမီးတကယ်ကတ်လို့ရတယ်။ Yes ။တွေ့ရနော်တကယ်တော့ကလေးဘာသာစကားသူ့ရင်ထဲကဘာကိုပြောတယ်ဆိုတာကိုကနားလည်နေရမှာနားမလည်သေးဘူးဆိုရင်ကလေးရင်ထဲကဘာသာကလေးပြောတဲ့စကားကိုကိုယ့်ရဲ့ရင်ဘတ်နဲ့နားထောင်ကြည့်လိုက်။ကိုယ့်ရဲ့ရှင်ဘတ်နဲ့ချစ်ချင်းမြတ်တာလေးနဲ့နားထောင်ကြည့်လိုက်ကလေးပြောတဲ့အတိတ်ပဲကလေးပြောတဲ့ဘာသာစကားတွေအကုန်လုံးကိုတကယ်နားလဲတယ်ကိုကမချစ်တတ်ဘူးဆိုရင်တော့ကလေးပြောတဲ့စကားကိုနားလဲမှာမဟုတ်ဘူးချစ်တတ်အောင်အရင်စူးစမ်းကြည့်လိုက်ပါအောင်တတဝါလေးတွေကိုချစ်တတ်တယ်ပန်းပင်လေးတွေကိုချစ်တတ်တယ်ပန်းပွင့်လေးတွေကိုချစ်တတ်တယ်တဘာဝတရားကြီးကိုချစ်တတ်တယ်ဆိုလို့ရှိရင်ကလေးလေးတွေကိုလည်းချစ်တတ်တယ်အဲ့ဒီခါကျလို့ရှိရင်ကလေးပြောတဲ့ဘာသာစကားတွေကိုလည်းနားလဲတတ်တယ်ဥပမာတနိမ့်ဆန်လေးတွေမွေးတဲ့သူတွေဆိုလို့ရှိရင်အကောင်လေးတွေပြောနေတဲ့ဘာသာစကားလေးတွေကိုနားလေကြတယ်လေသူတို့ဗိုက်စာလို့អော်တာเนาะအဲ့လိုမျိုးပဲကလေးတွေရဲ့ဘာသာစကားအောင်လေနားလေအောင်တင်ယူလို့ရပါတယ်တချို့ဘာသာစကားလေးတွေကသူတို့ကစန့်ကျင်ဘက်ပြောကြတယ်ဥပမာတစ်ခုထပ်ပြောပြမယ်ចောင်းកែနေမှာကလေးကသူ့ရဲ့ဆရာကိုရှိုက်ပြီးတော့ခုံအောက်ကိုဝင်ပုံးပြီးပြေးတယ်အဲ့လိုအချိန်မှာမခန့်လေးစားနဲ့ငါ့ကိုဘာလို့ရိုက်သွားတာလဲမင်းဆရာကိုဆရာမဲမသိဘူးလား
มีแต่เล่าแต่มาน้ำเลยว่าง่ามีอะไรบ้างลูกใช่จ้าเลยเออไม่อะไรเลยลูกสิน่าจะกาจะลูกสิไม่ยอมง่าใช่ไหมมีบ้างง่าเปลี่ยนเปลี่ยนมาเนาะมีบ้างเปลี่ยนมาไม่ยอมยอมงานเนี่ยขอตัวมาสาธิตพี่เชิงจับได้สักอะไรตัวเปลี่ยนมีอะไรเดี๋ยวส่งตัวไปคลีสใส่ใจอะไรอันยากที่จะรู้ไหมเขาไปรู้เลยสิว่าคลีสโซโล่ได้เบิกาพาเปลี่ยนอย่างเลยสิโรลี่คลีสโซโล่ได้เบิกาคลีสีไอ้หมาอาจารย์พัดเจนนี้เนี่ยเอาทิ้งทิ้งแข่งกันยาเลยมีบ้าจอตาจีเดย์แต่คู่คู่สูอัพเดตปีเดย์ใช่เดย์เพเพอออมมีออจะยาวยาวเอาทิ้งตัวเลยก็ตัวดีแต่คู่คู่พี่ลูกชิ้นเราชิ้นพูดเสียลูกไม่ชิบูตัวยองจียาเนี่ยลูกตาไม่ชิบูประตูน้ำมามาตัวนี้ลูกมีอ่ะตัวเยสันนารีตัวเบียวเจนารีตัวพี่ชนะเอียรีดีกูชิ้นพูดเบียวเบียเสียแต่ยาวมาไม่ชิบูแต่จำมั่งลูกตัวเยสียาคู่ตัวติดขึ้นจวนนี่เลยติดขึ้นจวนเนี่ยจำไอ้ลิสียาคู่ตัวตัวเนี่ยเส้นบีเรสียามยาใช่ไหมล่ะพี่เสียก็ตู้จอดเกะกูเต้นดอเรสยามยาล่ะตู้เบียวเจนอาชีพพวกนี้ยาเรสยามยาล่ะตีจังสันตัดแต่อันนี้เนี่ยอันนี้ลมโยใช้ปีโยมาคงอากูปีตัวละตู้โลจินได้ไปก็งาเองอ่ะลูเรลมโยไปตู้ก็จอดาจีเรลูเบล่ะทำมาบอกลูสิตบหัวกลางเนี่ยลูล่ะสุราตีจังนะใช้ปีโยปีเรชิมากูก็เฮ้ยไม่ใช่เด้อเนาะเอออะไรสมมติมันนั่นเป็นลาลูสิเนาะตัวเนี่ยอาจารย์เนี่ยวันนี้สอนนะไฮไฟเราไม่เอาไปยังไม่ดีใจเหมือนว่าเราไม่มียาเนาะล่ะอากูนำมึงมาเล่าจริงอะไฮไฟดีโลไฮไฟมั้งล่ะถามว่าดีโลแล้วที่ไฮไฟมีดีโลรู้อะไรบ้างไม่เด็ดล่ะเล่าจริงล่ะแล้วที่ที่ไฮไฟมั้งล่ะ one two three ไฮไฟ one two three ไฮไฟสอ yes ถามว่ารู้สิบ้าเล่าจริงเลยตัวโลจินเนี่ยไอ้ยาค่ะสั่นตันไล่ละที่สี่ยาค่ะตัวจ๋วยชิมพูนุยาเลยสี่ยาเข้าเตะสโลชินอันนี้นะตัวสี่ยาบุยันชิดต่อมาทำให้กูว่าจอดาทับปีดอปย้อนมีตัวเองเนาะซึ่งมันก็เสียกลางในคลีนี้อ่ะตัวเองอ่ะรู้เลยรู้เว้ยที่เสียกันเลยเอาน้ำเลยปีไหนบาล่ะสุดปีดอมาตัวใช้เสียตัวอะไรไหมอ่ะรอคลีนี้อ่ะพัฒนาสกาวน้ำเลยบูจ้วยจูซาบูรู้อันนี้ปีเนาะไอ้รอพัลลูจามเลยตัวเด็กจ๋าเชมเปญเนี่ยตัวรูปย้อนสกาวเลยดีกว่าน่าท่องจีบ้าตัวรูปย้อนผิวมือเลยดีกว่าแก้แค่จีบ้าอาการจะผิวมือเลยพี่อังเลยเราปีรู้ยาวอะไรเช่นไอ้เนาะอากูพี่เนี่ยไปอาจารย์เราเลยเชื่อว่ากูเชื่อเนี่ยเป็นลูกพี่เราเลยสุดว่าที่ใส่จอแต่อายุไม่sorry school age ป่ะเนาะจังสารแต่อายุเรียนด้วยกูพี่พี่อาบีดาพี่ป่านเองเชื่อเนี่ยอาจารย์เราอารมณ์พี่พี่พักพี่ว่าเราป่ะเนาะพระเจ้าเลยสุดว่าจะมาโรจีเชื่อเนี่ยอาจารย์เราไปเป็นนาเล็บเชื่อเนี่ยด้วยไอ้อารมณ์พี่ว่าเราที่ลูกพี่เราจะเนี่ยเชื่อเนี่ยโฮมวิสากานีพี่เราคลีเรียดิโอพลุมโยริเลือดเต้นเนี่ยสุราสันนิษฐานเลยเพื่อพิจารณ์เนี่ยอ๋อพี่บูโจเรียกตัววิศวยอตุ๊ดตัวทุกชาติจะได้ภาษีเลยสุราเลยเพื่อพิจารณ์เนี่ยอากูส่วนดัสกูเอชมาส่วนยอภาษีทัพพีโบโลดีและทัพเพื่อพิจารณ์ได้เนี่ยอ๋อเสจจะได้ยาวตัววิเสจจะได้มาส่วนยอพลุมโยตุ๊ดโลกกันด้วยจำเลยตุ๊ดโลกพับพิโลสุดท้ายเคสติก็กดได้เลยสิ่งที่พิจารณ์ได้ที่พับพิโลไอ้พลุมโยริใส่ได้จากของจาราเลยพี่เองก็จะตัวมียาโกกูนีเมลูพี่เอาเลยที่เชลูกูได้ก็เวสิกาชีนี่สินิพนิบลาสิเดจัลเวเรสิอังเอเลเรดูบลาดอดาทัตเตเดดูบลาโกเย่โปรเฟชชั่นเนลโกเย่โปรเฟชชั่นเนลโกสิได้ไม่จานเลยโกเย่คาริยาโกสิได้ไม่จานเลยบูลาโกว่าอ๋ออังมีเปลี่ยนชีวิตบีลาโกว่ามีตาสูบออกมาเช่นเป็นจริงเลยล่ะโกอัพจะชวนนี่แหละตัวพี่มาตัวมียาโอ้กูยินในมาบ่โกจ้าแล้วโกจะกูมาโกจะทำมาโกไม่ตีเว้ยเนี่ยโกทำมาโกจะกูทุกข์ใจยาวสิมาเปลี่ยนชีวิตนี่เลยสุดเลยตัวมียาเรียนอยู่บลูกูยินในมาเลยอ่ะสิมาเปลี่ยนแค่แค่ชีวิตนี่แหละตัวเรียกบลูกูยินในมาเลยสิไอ้เนาะโกจะเลยพามีอัตจีตัวอะไรที่บ่เนาะโกอัตกูชิลชิยานเนี่ยแต่จีตอนเอ็มที่บาริพิเศษท่าเต้นเลยสบิดอลูด้าแต่ยังมวยสากันนี่บิดอส่งงานแต่งเนี่ยที่เราอยากมีเส้นเส้นกูเจนนี่ก็ใช้ psychology class เดิมมาเพื่อพยายามไปเจเนี่ยพี่รองอดีตจังเลยติดตัวไปสโลชินมีบ้าเรื่องก็เลยเปลี่ยนแชร์พี่ยามาพิจารณาจำลองแต่เนี่ยมาหน้าทางไปตัวเองนี่เจเนี่ยอันยา daily knowledge เด็กกูกูเย่ thinking เด็กกู sharing group เดิมมาพี่ยามเราอยากมาเลยไอ้รองสาพเจเนี่ยตัวเรื่องลาบีดอ join เราอยากเลยเช่นเจเนี่ยพี่ยามมีจังเลยเดียวแชร์จาเลยพิจารณาเลย
ဘာကြောင့်လဲဆိုတော့ကိုယ့်ရဲ့ဘဝဖြစ်စဉ်တွေကိုတွေ့ဘူးတဲ့ဖြစ်ချက်တွေနဲ့ပေါင်းစည်းပြီးတော့တနေ့တနေ့ lecture တွေကိုပေါင်းဆက်ပြီးတော့မှ sharing လုပ်ကြရတာပြီးရင်ကိုယ့်ရဲ့ account တွေမှာကိုယ့်ရဲ့ဝင်ကျင်မှာပြန်ပြီးပြောတတ်အောင်တစ်ခါလေးလေ့ကျင့်ပေးလိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ဉာဏ်တွေတို့ psychology ကိုလေ့လာကျင်နေဆိုလို့ရှိရင်မြန်မြန်လာခဲ့ဖို့အတွက်ဖိတ်ခေါ်တယ်မြန်မြန်သိလေအောင်မြင်မှုကိုမြန်မြန်ရလေပဲဉာဏ်တွေတို့အပ်နေလို့ပါမဖြစ်မနေဘယ်အရွယ်တင်တဲ့ဆရာမှမဆို join တင်နေ parents ဆိုရင်တော့တိုင်းတဲ့အလုံးလာကြပါမြန်မြန်တက်ဖို့လိုအပ်နေတဲ့အရာပဲအခုနောက်ပိုင်းကလေးတွေကအိမ်နေမှာအဆင်မပြေမှုတွေအရန်ခံစားရတော့အားလုံးကစိတ်တန်ရတယ်အပြင်းနဲ့ကြောင်းကိုရောက်လာတာကျမတို့ကအဲ့ဒီအကြောင်းတွေကိုမတိဘဲနဲ့ထပ်ပြီးတော့ဖိနှိပ်မိလိုက်မယ်ထပ်ပြီးတော့မှမှားရွေးတဲ့နည်းလမ်းတွေနဲ့သူတို့ကိုလှုပ်ပေးလိုက်မိတယ်ဆိုလို့ရှိရင်ပို့ပြီးတော့မှစိတ်ချက်တွေပိုကျနိုင်ပို့ပြီးတော့မှမပျော်ရွှင်ရတဲ့ကလေးတွေသူတို့ကိုသူတို့ယုံကြည်မှုမရှိတဲ့ကလေးတွေဖြစ်သွားနိုင်တဲ့အတွက်ကြောင့်မလို့မိဘတွေမတည်ရင်တော့ဆီယမတွေအနေနဲ့တိတ်သွားတယ်ဆိုရင်အများကြီးကုညီပေးနိုင်တဲ့အခြေအနေဖြစ်လာမှာဒါကြောင့်တီချာတွေကတော့ဦးစားပေးပြီးတော့အရင်တက်ရမှာပေါ့နော်ကျမကတော့ parent တွေကိုပို့ခေါ်ခြင်းနဲ့ဒါပေမဲ့လည်း parent တွေကကြတော့မတက်ချင်သေးဘူးမတိကြသေးဘူးပေါ့နော်တခါတခါတင်နေဖွင့်လို့ရှိရင်ဆရာအင်အားနဲ့ parent နဲ့ဆိုလို့ရှိရင်ဆရာတွေပဲအများနဲ့ပြည့်ပြည့်နေတာဆိုတော့ဆရာတိတ်သွားတော့လေမိဘတွေရှိလို့ရှင်းပြန်လုပ်ပေးဖို့အတွက်အကူအညီတောင်းတယ်ပြီးတော့ကလေးတွေကိုလည်းကျမတို့အများကြီးကုညီပေးနိုင်တယ်ဆရာတယောက်တည်သွားပြီဆိုလို့ရှိရင်ခလေးတွေအများကြီးကိုဂရုစိုက်ပေးနိုင်သွားပြီသူတို့ရဲ့အားနေချက်အားသာချက်ကလေးတို့ချိန်ပြီးတော့သင်ကြားရေးကိုအောင်မြင်အောင်လုပ်ပေးနိုင်ပြီခလေးချက်တဲ့ဆရာမတွေဖြစ်အောင်လုပ်နိုင်ပြီရှင်အဲ့တော့လေဒီချက်အနေနဲ့တူတူ test psychology မှာလာဆောင်ဖို့အတွက်ဖိတ်ချင်တယ်ဘာလို့လဲဆိုတော့လေစဉ်းစားကြည့်ပါခလေးတွေကိုကုညီပေးဖို့လူအင်အားအရန်နေနေတယ်ဒီချက်အနေတစ်ယောက်တည်းလည်းအများကြီးမလုပ်ပေးနိုင်ဘူးဒါကြောင့် webinar လေးခေါ်လိုက်တာလေ webinar လေးခေါ်လိုက်တဲ့အခါကျတော့ကျွန်တော်နားထောင်လိုက်တဲ့အခါအော်အရေးကြီးတာပဲတည်တင်တာပေါ့ဆိုပြီးတော့မှကျေတို့အခုဒီလောက်လောက်တည်သွားပြီဒါဆိုရင်ကျေတို့ထပ်ပြီးတော့webinar ရေဆိုတော့လာနာထောင်ကြည့်အောင်ဒါဆိုလည်းနောက်ထောင်ရင်လည်းတည်သွားလိမ့်မယ်အရင်ပြောခဲ့ပြီးသားဟာရင်လည်းသွားကြည့်ကြည့်အဲ့ဒါဆိုလို့ရှိရင်လည်းကလေးတွေကိုအများကြီးကူညီပေးနိုင်တော့မယ်နော်ဒါကြောင့်ဒီနေ့ကကျေတို့ကိုအကောင်လုံးအစအဆုံးပေါ့နော်မွေးစားကနေပြီးတော့အရွယ်ရောက်တည်အထီးပေါ့အားလုံးပြည့်ပြည့်စုံအောင်တည်စေချင်တယ်အဲ့တော့သင်တန်းမှာပြောပြချင်တယ်လာပြီးတော့ join ကြည့်ပါအောင်နော်ဒီကျေတို့ဟုတ်ကဲ့ပါဒါဆိုလို့ရှိရင်ဒီနေ့ကတော့တချို့တို့ကိုတချို့အနေပြောပြပေးခြင်းနဲ့ reinforcement လေးအကြောင်းကိုတော့ sharing လုပ်ပြီးသွားပါပြီအဲ့တော့တချို့တို့ဘက်ကသိကျင်တာလေးတွေမေးဖို့အတွက် question answer time လေးလုပ်ပြီးမှမလို့တချို့အနေရပြောကြတာကိုခဏရပ်လိုက်ပါမယ်နော်ဟုတ်ကဲ့ပါရှင်ဒီချေဟုတ်ကျေးဇူးများတင်ပါတယ်ရှင်โอเคပါဒီနေ့မှာဆိုရင်เนาะဒီเจก็ใช้ psychology เนี่ยနေပြီးတော့ကလေးလေးเนี่ยပတ်သက်တဲ့အကြောင်းအရာလေးတချို့ကို webinar မှာမျှဝေပေးသွားတာဖြစ်ပါတယ်ရှင်ဆရာဆရာမတို့ဘက်ကနေပြီးတော့ဒီ psychology เนี่ยပတ်သက်ပြီးတော့ကြတော့ထပ်ပြီးတော့လေ့လာလို့ねထပ်ပြီးတော့ဒီ channel အတူတူ sharing နေလို့ရှင်တည်ရဆိုရင်เนาะညီမတို့ကဒီ channel နေအတူတူလက်တွဲပြီးတော့ psychology teacher trainee batch 8တင်တာလေးဖွင့်လှစ်ပေးထားပါတယ်ရှင်အဲ့တော့တင်တဲ့ဖွင့်ပွဲလေးကတော့3လပိုင်း18ရက်နေ့ဖြစ်ပါတယ်ရှင်။တင်တဲ့စာမေးရလေးကတော့3လပိုင်း19ရက်နေ့ပါရှင်။တင်တဲ့ရလေးတွေကတော့19 20 21 22စနေတနင်္ဂနွေလေးနားပြီးတော့ကြာတော့25နေ့ပြီးတော့29ရက်နေ့ထိဖြစ်ပါတယ်ရှင်။တင်တဲ့ပိတ်ပွဲလေးကတော့29ရက်နေ့ဖြစ်ပါတယ်ရှင်။တင်တဲ့ကာလလေးကတော့10ရက်ကြာမြင့်မှာဖြစ်ပါတယ်ရှင်။ညီတို့တင်တဲ့အချိန်လေးကိုတော့ည9နာရီကနေပြီးတော့10နာရီထိသတ်မှတ်ပေးထားပါတယ်ရှင်။တင်တဲ့ကြီးလေးကတော့သုံးနောက်ချက်ပါရှင့်အကယ်၍ဒီချိန်အချိန်စီမှာတင်တဲ့တစ်ခုခုတယောက်ထားဘူးတဲ့ဒီတင်တဲ့နှောင်းတွေဖြစ်ခဲ့မယ်ဆိုရင်တော့ဆရာဆရာတို့ဒီ psychology တင်တဲ့လေးကိုတင်တဲ့ကြီးလေး2000ကျပ်နဲ့တရားခွင့်ရရှိမှာဖြစ်ပါတယ်ရှင်။ဒါကြောင့်မို့လို့ဆရာဆရာမတို့အနေနဲ့ကလေးလေးတွေရဲ့စိတ်ကလေးတွေကိုပို့ပြီးတော့နားလည်လို့ရဲဆရာဆရာမတို့ရဲ့သင်ကြားရေးလေးတွေပါပို့ပြီးတော့ထိရောက်ချင်တယ်ဆိုရင်တော့ဒီချိန်အနေနဲ့တူတူလက်တွဲပြီးတော့ဖွင့်လှစ်ပေးထားတဲ့ psychology teacher trainee တင်တဲ့လေးကိုလည်းဒီချိန်အချိန်စီရဲ့ page messenger လေးမှာတင်တဲ့လေးအပ်လို့ရတယ်ဆိုတဲ့အကြောင်းကိုသတင်းအောင်ပါလိုက်ရပါတယ်ရှင်။โอเคပါရှင်။အားဆရာဆရာမအနေနဲ့ဒီနေ့ဒီချင်းညွှန်ပြပေးသွားတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးတော့မိချင်းနဲ့မိခွန်းအကြောင်းအရာလေးတွေဆရာဆရာမတို့ရဲ့တရားနေရဲ့အတွင်းမှာကြုံတွေ့နေရတဲ့အခက်အခဲလေးရှိရဆိုရင်လည်းမေးလို့ရပါတယ်ရှင်။โอเคပါဟုတ်ဒီချေပြောသွားတဲ့အကြောင်းအရာလေးပုံမှာဆရာဆရာမတွေအဲနားလည်ပြီးတော့ကြာတော့စဉ်းစားနေကြတယ်လို့ထင်ပါတယ်ရှင်။ကလေးလေးနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကဆရာဆရာမတို့ကအများကြီးကလေးလေးနဲ့ထိတွေ့နေရတာဖြစ်တဲ့အတွက်ပေါ့နော်ဒီကလေးလေးရဲ့ psychology လေးနဲ့ပတ်သက်ပြီးတော့
ဒီဆရာဆမတို့ရဲ့တေချာရေးခီးစလေးတွေလည်းပို့ပြီးတော့အစီအပြေချုံ့ဝေလက်ကူလာမှာဖြစ်ပါတယ်ရှင်ဟုတ်အားဆိုရင်ဆရာဆမတို့ကမေ့ခြင်းနဲ့မိကွန်းကြောင်းရလေးတွေရှင်မိကွန်းလေးတွေမေ့လို့ရပါတယ်ရှင်โอเคဒီချေဟဲ့တင်နေရအတွေ့လို့ပြင်မနေရကြရပြီး join တာပါတဲ့ဒီချေโอเคပါဟုတ်တင်နေလေးကို join ပါမယ်တဲ့ဟုတ်ကဲ့ပါရှင်ဒီချေဟုတ်အဲတင်နေလေးကိုဒီချေ agency ရဲ့ page messenger လေးမှာတင်နေလေးအလုပ်ရပါတယ်ရှင်အော်ဟုတ်ပါတင်နေချိန်လေးကတဲ့အဆင်မပြေလို့တခြားချိန်လေးရှိသေးလားတဲ့ဟုတ်ကဲ့ရှင်ဒီချေဟုတ်ဒီ chat psychology တင်နေလေးကအဲလတိုင်းလတိုင်းရှိပါတယ်ရှင်အခုအကယ်၍ဒီချေဒီ match လတွေမှာအဆင်မပြေလို့ဆိုရင် April လတွေမှာလည်းညီမတို့ဒီ chat psychology တင်နေလေးဆက်ပြီးတော့ဖွင့်လှစ်ပေးဖို့ရှိပါတယ်ရှင်အဲဒီ ECCG နဲ့ chat psychology တင်နေလေးရညီမတို့ဒီချေ agency မှာဒီချေနဲ့အတူတူလွတ်လွတ်ပြီးတော့လစဉ်လတိုင်းဖွင့်လှစ်ပေးထားတဲ့တင်နေလေးတွေဖြစ်ပါတယ်ရှင်โอเคပါအဟအာ certificate လေးဖြည့်တာများလိုက်လို့ရှင်တဲ့အဟအကယ်၍ပေါ့နော်အခုဒီရဲ့ဘိုင် certificate line internet line ချိန်လေးကြောင့် certificate လေးဖြည့်လို့မရခဲ့ဘူးဆိုရင်တော့အခုဒီ share တို့အနေနဲ့အခု data လေးနဲ့ join တာဆိုရင် wifi လေးနဲ့တစ်ချက်လောက်ပြောင်းပြီးတော့ဝင်ကြည့်ပေးပါရှင်ပြီးတော့ VPN လေးဖြုတ်ပြီးတော့လည်း link လေးကိုတစ်ချက်လောက်ပြောင်းဝင်ကြည့်ပေးပါရှင်အဲအဲ့လိုလုပ်လို့မှဒီ share တို့ဘက်ကို certificate လေးပြန်ပြီးတော့ရောက်မလာခဲ့ဘူးဆိုရင်တော့ညီမတို့စီမှာ certificate လေးရယူဖို့အတွက်ဒုတိယနည်းလမ်းလေးရှိပါတယ်ရှင်ဒုတိယနည်းလမ်းလေးကတော့ကျောင်းဆရာမတို့ဒီနေ့ webinar မှာလေ့လာရရှိခဲ့တဲ့အကြောင်းအရာလေးတွေကိုဒီချေ agency ရဲ့ page က rating နေရာလေးမှာ review ဆိုတာ review လေးရေးသားပေးခြင်းအဖြစ်ဆရာဆရာမတို့စီကိုညီမတို့ဘက်ကနေပြီးတော့ဒီ certificate လေးဒီနေ့ webinar တရားကြား certificate လေးတွေပို့ပေးပါမယ်ရှင် Okay ရှင်ဟုတ်ဒီချေပြောပြရတာနေရာတွေကိုပြည့်စုံနေပါပြီတဲ့ Okay ပါ Okay ရှင်အာဒီရှင်ဟန်နီအနေနဲ့ရောတဲ့အခုလိုကလေးလေးတွေပူနားလဲတဲ့ဆရာဖြစ်အောင်ဘယ်လိုကြိုးစားခဲ့လဲခင်ဗျာတဲ့ဆရာတရားကမိထားပါတယ်ရှင်ဒီရှင်ဟုတ်ကဲ့ပါဒီမှာဆရာတယောက်ကလည်းမေးတယ်တကယ်လို့ကလည်းအနောက်ကနေပြီးတော့တကယ်လို့နားလဲကျွန်လို့တဲ့အဲ့ဒါကလေဟိုနှစ်ယောက်လို့ပေါ့နော်တကယ်လို့တကယ်ချစ်တာပါရှင့်တင်လားတကယ်ချစ်တာပါကလေးလေးတွေကိုတကယ်ချစ်သွားတဲ့အခါမှာဆိုလို့ရှိရင်သူ့ဟာသူရင်ထဲကနေပြီးတော့နားလေတဲ့အတွက်ကြောင့်မလို့ချစ်ကြည့်လိုက်ပါရင်ထဲကနေတကယ်ချစ်လို့ရှိရင်သူတို့တွေရဲ့တိုင်ပင်ပေါ်တိုင်ပင်ဘက်တွေအကောင်လုံးကကိုနဲ့ကိုပဲဖြစ်လာလိမ့်မယ်သူတို့ကိုကျမတို့ကိုချင်းစာပြီးချစ်ကြည့်ပေးရုံနဲ့တွေအရာအားလုံးကအဆင်ပြေပါတယ်ရှင်ဆိုတော့လေချစ်ကြည့်ပါပြီးတော့ကိုယ့်ရဲ့စိတ်ကိုလည်းကျမတို့ပြင်ဆင်ရပါတယ်ကလေးတွေကိုနားလည်ဖို့ကတော့ကျမကချစ်ပေးတယ်ကိုချင်းစာပေးတယ်ပြီးတော့ကိုကိုတိုင်ကလည်းကျမကိုတိုင်မှာလည်းပြည့်စုံအောင်ဖြစ်ရပါတယ်ရှင်အကျန်ဒီတို့ကဘတ်စုံပေါ့နော်ဒီကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာကိုမကျန်းမာရေးပြီးရင်မန်နီငွေကြေးဆိုကိုယ့်ရဲ့စိတ်တည်ငြိမ်မှုကိုကဒေါသကြီးတတဲ့သူလားကိုကစိတ်တူလည်းတဲ့သူလားအငယ်တဲ့သူလားအဲ့ဒါတွေရောပြီးတော့လို့ရှင်ကိုယ့်ရဲ့မိသားစုနဲ့ပေးတဲ့အချိန်လေးတငယ်ချင်းနဲ့ပေးတဲ့အချိန်လေးကိုယ့်ရဲ့ relationship မှာပေးတဲ့အချိန်တွေပြီးတော့ကိုယ့်မှာအနားယူခြင်း recreation လုပ်ရတယ်ကိုယ့်အနားယူခြင်းလေးအဲ့ဒါလေးအကောင်လုံးကိုပေါ့နော်ကျမတို့အားလုံးပြည့်ပြည့်စုံစုံပေါ့ဒီကျမတို့မှာဖြစ်နိုင်တဲ့ရှင်းမျိုးလုံးပေါ့အဲ့ဒါအကောင်လုံးပြည့်ပြည့်စုံစုံကျမတို့ဖြည့်ပါတယ်အဲ့တော့အားကစားလုပ်ရတယ်ကျမကြီးနဲ့ညွတ်တဲ့အစားအစာတွေစားရတယ်ပေါ့နော်ဟဲပေါ့အဲ့ဒါလည်းဖြည့်ရသေးတယ်အားလုံးကိုယ့်အတွက်ကိုယ်မှာပြည့်နေတဲ့အခါကျတော့ကျမကကိုယ့်ဘာကိုပျော်နေတာကျမအမြဲတမ်းပျော်တယ်တကယ်ပျော်ပါတယ်အမြဲတမ်းမှာဘလို့အခက်အခဲမျိုးတွေဖြစ်ခဲ့ရင်တောင်မှအပြုံးမပြတ်နေနိုင်နဲ့ဘလောက်ပဲခက်ခဲသွားပါလိမ့်စေပြုံးနေနိုင်နဲ့ဘာကြောင့်လဲဆိုတော့အဲ့လိုမျိုးကျမပျော်ရွှင်တဲ့ဘဝလေးပေါ့နော်ကျမပျော်ရွှင်တဲ့ကျမအောင်မြင်တဲ့ဘဝလေးအောင်မြင်ပျော်ရွှင်တဲ့ဘဝလေးရအောင်ကိုယ့်ဘာကိုအရင်ဆုံးဖန်တီးထားတဲ့အတွက်ကြောင့်မလို့ကလေးတွေပေါ်မှာလေအဲ့ဒီကိုပျော်နေတယ်လို့သူတို့ကလည်းကြည်ပြီးနိုင်နဲ့ကိုယ်စိတ်ကအစင်မပြေနေဘူးကိုဘဝကိုမကျေနပ်နေဘူးဆိုလို့ရှိရင်တခြားကလေးတွေကိုတခြားသူတွေပေါ်မှာလည်းကျမတို့မလုပ်ပေးနိုင်ပါဘူးကိုတော့မပြေနေတာဆိုတော့လေအဲ့တော့ပထမအဦးဆုံးအနေနဲ့ကိုအရင်ဆုံးပြင်ဆင်လိုက်ပါတကယ်လို့ကိုကဘလို့ပြင်ဆင်ရမှန်းမဟုတ်ဘဲနဲ့လေဘလို့ပြင်ဆင်မှမသိတရားစကန်နေပါတယ်ဝင်မှာဒီဇန်နီကတော့တရားစကန်နေကိုဟိုငယ်စဉ်တည်းကနေပြီးတော့ဓမ္မဇောတိဝိပဿနာရိပ်သာမှာအမြဲတမ်းဝင်ခဲ့ပါတယ်ဆရာကြီးဥပ္ပိုလ်ရင်ကာရဲ့အဲဒီလန်းလေးကိုတင်ယူခဲ့တာဖြစ်ပါတယ်အဲ့ဒီဒီလန်းလေးပဲအခုချိန်ထိနေလာခဲ့တယ်ပေါ့နော်အဲ့ဒီဒီလန်းလေးကိုတုံးခဲ့တယ်ငယ်စဉ်တည်းကနေပြီးတော့လေအဲဥသာလို့ရှိရင်ကျမတို့ကအဲ့ဒီကိုပြင်ဆင်ပြီးတဲ့အခါမှာအခုဆိုလို့ရှိရင်ကလေးတွေပေါ်လဲကျမတို့ပို့ပြီးတော့မှထပ်ပြီးတော့မှနားလေလာတယ်ရှင့်
แล้วกูใช้สาปีจะไปสรองอธิการแล้วกูกูกูอาชีพจริงเป็นคลีเดียวชิจิมีจานเนี่ยกูใช้สาปีเนาะอาชีพตัวมาเลยไหมที่มันน่าจะมีกองลีดีได้พี่ใหญ่บ่เนาะอันนี้น้องก็เออเข้าใจเนาะไม่สวยหรือสั่งแข่งยาละกูง่ากูเสียแล้วมาจุยยาละสุดยอดเทนเนี่ยเจ็ดเจ็ดตัวจังเนี่ยเข้าปีไอ้ดอกนี้ที่รู้บ้าเสียรู้เนาะไอ้ดอกจะมาดูเสียดีครับผมคลีดีเนี่ยจะย้อนนอนนี่รู้สิจะมาด่าสุดท้ายได้สับยอกันไหมเสียดีกับคลีดีเนี่ยจะย้อนนอนนี่ได้สู้รู้สิบาดยอเลยสรอย้อนยิ่งปอเลยก็กูไม่รีนะทราบเช่นไรไหมรู้พี่เลยอยากกูจะมารู้พี่มีจริงไหมอะไรอยู่รู้รู้สิเช็ดเจ้าอยู่เต็มสีดอกผู้อายุอติแจนเนี่ยคลีดีเนี่ยจะย้อนนอนนี่รู้สิอายุอติแจนเนี่ยเช็ดเจ้าอยู่เต็มสีดอกสวยเข้าไปทับยอไหมเช็ดเจ้าอยู่เต็มสุดสกาบะเจ้าเดชว่าบาลีตรงไหนใจรู้เจ้าล่ะอยู่ในเดชว่าพยายามมีกูเกเวียนในเนี่ยอุชาบีแล้วกูขณะนี้อุชาบีก็อะไรขณะนี้อุชาบีก็อะไรไอ้เราดูอยู่ในเนี่ยรู้เจ้าล่ะมาบาลีเช่นไรบีสุราเนี่ยเลยติดนะเช่นไรบีสุราเนี่ยเช่นเรากูน้ำมันนี่ไรบีสุราเนี่ยเจ้าเดชว่าอะไรเช่นเราก็เจ้าที่โป้กูมาเช็ดจอมเขาเจ้าล่ะคลีเดียเลยคลีเดียกูเช็ดเองกูเช็ดเองไปจำมั้งลูกตัวเลยเช็ดเจเนจะมารู้ว่าตัวเช็ดเจแล้วตัวเจ้าตีอะไรลมอยู่ตัวมาเช็ดจอมาก็ยุ่งมาใส่จอมาอะไรมาปีรอมาตัวพี่ในสกาวยิงคนอะไรอยู่หน้าทางมาปีรอมากูเจ้าตาอะไรลมอยู่เจ้าตาปีตัวลูกเชนเช็ดเจเราจำลูกบาเบียวเบียวหน้าทางเนี่ยเช็ดเจเราจำลูกบาเบียวเราไกลไกลเราเจกูก็ดีลงในโซนดีเดดีลงสาสูสาเดชูตีดาจะไปหลีกเจรู้เย่เช็ดปีสุราเนี่ยอย่าอารมณ์ก้าเจ้าจ๋าขอโชติดาวอารมณ์ปีบีเช็ดเจ้าโชติสุราสกาลีแบบเช็ดปารีไอ้ดอกเช็ดเช็ดเมียจ๋าเนี่ยเช็ดเช็ดคือคุณนี่นะพ่อมาว่าอู้ปีต่อลูกเชนคลีเด็กอะตัวลูกก็มาเช็ดจอมาตัวลูกก็ยิ้มใส่จอมาเจ้าเด็กจะจำรู้เช็ดเจ้าโชติอะอัดด้วยอะไรคลีเช็ดดีนะวะไอ้ดอกเจ้ามาเจ้ามาโชติแม่มาพ่อมาใส่บูชามรู้เช็ดไรปีสุราเนี่ยน่ากลัวมาเส้นนี้ต่อมาว่าเช็ดเส้นนี้ละเนาะแล้วเช็ดเช็ดกินดีปะกูจินสายสิ่งเนี้ยน่าทำมาคลีเดียเชื่อเพื่อนหลายสโลชินเจ้าเก่าเนี้ยสกูคังสลับเช่นหลีบาบีคลีเดียบอกรู้ว่าจากกูนี้ไปไหนเนี้ยคลีเดียเชื่อเพื่อนเอาน้าเลยไปไหนเนี้ยสกูคังสลับแต่ยาวเช่นนี้ดีแล้วกูโกตั้มมาไล่ปะแต่เจ้ามาแต่ยาวไปชิบาเลยแต่ยาวชิบุรังขับปะเลยรู้แล้วสกูคังสลับมาเช่นไหนเนี้ยแต่เจ้ามู้กูมาเชื่อเพื่อนในคลีเดียกูตัวเลยยาตัดด้วยกูบาลุงลูกกูน้ามาด้วยกูบาลุงลูกกูน้ามาไม่ชี้เนี่ยมีเด็กเลี้ยงชี้เนี่ยมีสวยกูโก้เกาหลีซานเนี่ยงาสกูคังสลับเช่นไหมมาติดเช่นนี้สุรากูตีไหลปากเราไม่ได้เชื่อโอเคว่าเสียโอเคมาเช่นดีเจฮัลโหลที่จะมีอะไรจะมาเลยเช่นโอเคเช่นฮัลโหลที่จะใส่เสียมาเลยอ๋อมีจินเนอร์ไปเลยดิส่วนนี้จินเนอร์ไปเลยเช่นมีลุยยาวมาเลยเช่นเอาเสียสมารียาสมเชติมาเลยที่นี่ว่าบินาเดียวจะสัตว์ฟิกเกอร์ลียาอยู่ด้วยกูเก็บฟังลิงลิปูบีทาวาเลยเช่นกูเก็บฟังลิงกูพิบิโอเลยที่นี่ว่าบินาเดียวจะสัตว์ฟิกเกอร์ลียูทวียาชิเนมาเลยเช่นโอเคป่ะฮัลโหลเซลล์เซมารูบากะมีเซนเนมิกรอนลีเนี่ยจะเชื่อมลามเตอร์ใช่ใช่ฮะอาเซนอติเชสมเชติมามีกรอนลีเลมตัวเราใช่ติเชบากะปามยันพิจารณาจางยาลีจะเชื่อมลามเตอร์ใช่ใช่บ่าวพี่น้องติเชโอเคมาเช่นติเช่ฮะฮะกูเก็บฟังลิพี่อะไรเสร็จไม่เปลี่ยนใช่แล้วฮะแกดีเช่ฮะดีเอไปลีอินเทอร์เน็ตไลน์ชินีลีจะอัพเชื่อมเช่นดีเช่ฮะแกแกวิบอนอตีลิงก์ลีอะไรวันบีรอกูเก็บฟังลิพี่ลูกเสร็จไม่เปลี่ยนแกอุ้ยสวยเนาะเสียวเสียมารู้กูสสรองงานเบียบยาบีทาร์ดูดีอันนี้แหละลีพี่เด็ดดีเช่เอเจนซี่เอพีชกับเรดดี้เนี่ยลีมาดีนี่วันบีนามาดีเลยอาชีเกเรจ้าอย่างลีดีช่วยเจสุลีดีกูเบียบยูลีเปลี่ยนเลยตาเปลี่ยนอัพเชื่อมเลยยี่มารู้เสียยี่มารู้ประกาศลีพี่ดีเช่รู้สิกูดีนี่วันบีนาเดียวจะสติฟิเคทลีเปลี่ยนปุ๊บไปบ้านไม่ใช่โอเคป่ะอ่าสวยเนาะเสียวเสียมารู้อย่างเชิงลิงเงี้ยตัวพี่มาเราได้ซีซั่นนี้จะคุยอยู่บ้านเช่นซีซั่นยาเนาะทีนี้วันนี้เดี๋ยวเราได้เสียวเสียมาในดูดูมาเดียดบงลีอยากกูมาพิบาร์ได้เช่นมาเดียดบงลีอยากกูมาพิเตตัวจำรู้เอสบีเอเสียวเสียมาดีกว่าเก็บนาฬิกาไปดูเลยมีแต่ยาแค่ไปเช่น